ကဲ့သို့အနန္တအဘာပေါင်းများစွာတန်တရာ၌ယာဇေနသာသောသူဘဝတွင်ကျုံငယ်နာတိဘုရားရှင်၏အသောအမတ်အရာတော်များသည်မပြတ်မပြဲဆဲအတော်ကြည်စွာသိခြင်းပြန်ပွားသူတည်း၏ဘုရားတော်များကုဏယုမတ္တအထုတ္တသောသူတော်ကောင်းသူသည်သူခြင်းရဲ့နဲ့ခြင်းရဲ့အမြင်ခြင်းမှလွတ်မြောက်၍သူနဲ့နိဗ္ဗာန်သုံးနိုင်သောချမ်းသာလူကိုရနိုင်ကြပါစေအတွက်ဓမ္မတပည့်ခြင်းရဲ့ညစ်ပါကြီးမြတ်သောဓမ္မဒါနကောင်းသောအကုသို့ပြုကြရအာသမယနာရဟန္တာမြတ်ဆုံးပါမိဘဆရာသမားတို့အားအာရဝယူသူလက်သူမူပါဖြစ်ကိုပူဇော်ပူညော်မှန်သျော့အရဉ္ဇယံသောအာမှုတန်စေနာသတ္တိရှင်ဟုလို့တာအလုံးမင်းတိဟတအနိဋ္ဌေရဉ္ဇမံခန့်သိကဲလွန်ခြင်းကြသုံးဤသာဖြစ်၍အလုံးရှိအပ်သောတအတောင်းမြတ်သောလောကီမင်္ဂလာအပြာတို့ဖြင့်သိတ္တန်တိုင်းတောက်တတိုင်းသင်္မြန်လူသာပြည့်စုံကြလို့ပဲအလုံးစိတ်ဝမ်းအင်းရန်စွာဖြင့်တရားဓမ္မတို့အားထုတ်နိုင်ကြပါစေ။မေညာဖွညာတို့ကိုလည်းအောင်းပါတည်၍အန္တရာဝတိယေမှလွတ်မြောက်နိုင်ကြပါစေ။အဟံပတိအဟံပတိဣတရေနိနတဟဣတရေနိနတဟအာဇောဓမ္မကတိလံအာဇောဓမ္မကတိလံသမာတိယာမိသမာတိယာမိအခင်ဖျာအခင်ဖျာဘုရားတိတော်ဒီဘုရားတိတော်ဒီဘုရားတရားတန်ခါဘုရားတရားတန်ခါရဏာမြတ်သုံးပါးကိုရဏာမြတ်သုံးပါးကိုအင်းရဲ့ခင်ဗျာသန္တာရအောင်သန္တာရအောင်သောသောတတ်သောသောသောတတ်သောဘူဝေယမူ၍ဘူဝေယမူ၍အတ္တတ္ထောသေသောမိဝေစိကတ်မိဝေစိကတ်ဣမတ်ပါတိဖျာဣမတ်ပါတိဖျာဖြစ်ပါသောဖြစ်ပါသောအာဇီဝအာဇီဝဣလရောမြတ်ကိုလေဣလရောမြတ်ကိုလေအောင်စွာသောတိပါဒိဖျာသောတိပါဒိဖျာမြမလူဝသောက်ပြရနော်ဘုရားတိတော်သည်ဘုရားတိတော်သည်သဘာသူဤသဘာသူဤအတက်ကိုအတက်ကိုသိစီလူသောသိစီလူသောသိခြင်းသိခြင်းတပ်ပြခြင်းမှာတပ်ပြခြင်းမှာကြောင့်ခြင်းမှာမြေဖျာကြောင့်ခြင်းမှာမြေဖျာအိုင်ခြင်းမပေးသောဩဃာပစ္စည်းတို့ကိုဩယူခြင်းမှာဩယူခြင်းမှာတောင်းခြင်းမှာမိဖျာတောင်းခြင်းမှာမိဖျာကာမဂုဏ်၌ကာမဂုဏ်၌ဟောက်ကြံသောဟောက်ကြံသောအကျဉ်းလိုလူလည်းအကျဉ်းလိုကိုယ်လည်းတောင်းခြင်းမှာမိဖျာတောင်းခြင်းမှာမိဖျာဟောက်မှန်မှန်ဟောက်မှန်မှန်ဉာဏ်၌ဉာဏ်၌ကျောဆူခြင်းကိုလည်းကြောင်ခြင်းမာမိဖျာကြောင်ခြင်းမာမိဖျာဥဒါရအကျာဥဒါရအကျာခြင်းခြင်းကိုခြင်းခြင်းကိုပြည့်ပြည့်စေသောပြည့်ပြည့်စေသောဘုံစကားဘုံစကားအပြည့်စကားတို့ကိုအပြည့်စကားတို့ကိုကြောင်ခြင်းမာလဲကြောဆူခြင်းမာလဲကြောင်ခြင်းမာမိဖျာကြောင်ခြင်းမာမိဖျာခံခံရိုင်းပြသောသကားတို့ကိုသကားတို့ကိုကျောင်းသူခြင်းမှာနဲ့ကျောင်းသူခြင်းမှာနဲ့ကျောင်းခြင်းမှာမိဖျာကျောင်းခြင်းမှာမိဖျာဥဒ္ဓတိယလိုမှဥဒ္ဓတိယလိုမှနိဗ္ဗာန်ဤနိဗ္ဗာန်ဤတန့်ခြင်းပြီလားတန့်ခြင်းပြီလားကောင်းသောမဲ့ဖြစ်သောကောင်းသောမဲ့ဖြစ်သောသိခြင်းသောသိခြင်းသောသကားတို့ကိုလည်းသကားတို့ကိုလည်း
ยอดสูญเยมะยอดสูญเยมะจังเยมามีพยาจังเยมามีพยามาเวนโตมาเวนโตอันแต่มวยมูกูอันแต่มวยมูกูมวยมูเยมาเนมวยมูเยมาเนจังเยมามีพยาจังเยมามีพยาจิตปาโตจิตปาโตอาชีวะอาชีวะทีละรอบเนี่ยกูทีละรอบเนี่ยกูตองตาตองสาตองกิวาติพยาตองกิวาติพยาอัตตมาทีนะอภาติทาอัตตมาทีวาสิพยาจะรอจักเนาะตะตาไทญาโรดูไหนเป็นไทเนาะต้องทําอย่างนี้เนาะဒီနေ့ဒီငါသစ္စာတည်းတည်းပဲနဲ့တရားကိုနာကြတဲ့အမှာမတ္တဗုဒ္ဓဖြစ်နေတဲ့မြတ်မားရဲ့ခန္ဓာကြီးခဲ့ရင်နားမလည်ပါဆိုလို့နော်ဣကံပြောက်ခြင်းကတဲ့ဘုရားဒီမြတ်မားကပုဂ္ဂိုလ်ရှိရင်လည်းတောင်းပန်ကြတော့ရမယ်ဘုရင်မဟုတ်တဲ့ဘုရားတတ်တော်ကြီးဟာတောင်းမှန်ကိုလည်းပြည်တယ်လို့ဘုရားမိတ်ဆွေထားတယ်နော်။အဘုန်းတို့ကိုယ်ရဲ့ဒါဘွားရဲ့နေပြီးတော့အသက်တရားမှာပဲ။ဒီပိုင်းဘုန်းတို့သူတော်ကောင်းမပါနေရ။သစ္စာလေးပါးကိုဒီပိုင်းနဲ့ပြီးဘူး။သင်ကြားတဲ့အခါဘုန်းကြီးကအကုန်လုံးရညာနေတာပေါ့။အဲ့လိုဘွားရပြည်တဲ့ကလေးတွေဘလို့သင်တယ်။သူမလိုက်နိုင်ဘူး။အဲ့ကလေးရဲ့အကြောင်းပြကြည့်တဲ့အခါကျတော့အဖေနဲ့ဒီကံမြတ်ဆိုတဲ့အမေနဲ့ဒီကံမြတ်ပြင်းမှန်းတဲ့ကံကိထားတဲ့ကလေးကြီးဖြစ်နေတာအဲ့မှာလည်းဘုရားသီးရသွားပြီးတော့ဟာအဲ့ပြင်းမှန်းကံနဲ့ပြင်းမှန်းတဲ့ကံကြီးပြင်းခြင်းကဘယ်လိုမှလဲလို့အမှန်သမလိုက်ချာကြည့်တော့မသွားသိရတယ်ခုနကြီးပေါ့နော်အမှန်တန်ကြီးတဲ့ကံမှာသူကြရတဲ့ကလေးကြီးကြောင်းမှန်းသွားတယ်ပြရတယ်အဲ့ဒါလည်းပဲသံသေးပါပြီကုန်လို့ယောဂတက်တာရဲ့ဒီစီပါကြီးပေါက်တာလေးပြောလို့ပေါ့နော်အဲ့တွေ့တော့မှဩဒီတရားဒီကြီးပါလားလို့ကုန်လို့ဒါအများနဲ့တော့ပြရတာသစ္စာတရားတွေနဲ့ပြီးဖို့မသိခင်မှာအများနဲ့တော့ပြရမှာနော်အဲ့ကတော့ကံမှလည်းဘုန်းကအမှန်သားတယ်ကကကုသိုလ်အကုသိုလ်ရဲ့အကျိုးပြီးကောင်းသားများတောင်းအေးပြရအောင်နော်ဘုရားရှင်ညတော်ကြီးနဲ့အမင်းကြီးပါမှာကုသိုလ်တရားအမှန်အရေးကြီးတယ်လို့ပြောရပါတယ်။သာဘကံတာအကုသိုလ်ဆိုတာအကံမူကအကုသိုလ်ပြောချင်တာနော်။သဗ္ဗပပတအကရဏံလို့ဆိုပါတယ်။အကုသလသုပါဓမ္မကနောက်သသိတပြောလာတနံအေနံဗုဒ္ဓနာသာသနံလို့အဲ့ဒါလည်းမြန်မာကြီးသားတာ။အဲ့ဒီမယင်းကသဗ္ဗပပတအကရဏံကုသလသုပတံသာသသိတဝေပနတိတံပုဒ္ဒနာသာသနံမြန်မာလူကမကောင်းမှုရှောင်းအာမှုသာလူအောင်ဒီစကားကဘယတာနဲ့ဆိုတော့ပွင့်တော်မူခဲ့တဲ့ဘုရားအသီးကြီးရဲ့သူညီတဲ့သုံးပါးစကားဖြစ်အေးမကြီးနော်ဘုရားရဲ့သုံးပါးပါအဲအာကုသဖြစ်မဲ့အလိုအလုံးကိုတဲ့မလွတ်ပါနဲ့လို့သုံးပါတယ်အဲကုသဖြစ်မဲ့အလိုအလုံးကိုနော်ကုသနာမှာပြည့်အောင်ပြည့်ရမယ်ပြည့်အောင်ပြည့်ရတော့စိတ်ကိုဖြူစင်အောင်အာတုကအိရိတာကုန်ခန်းသွားအောင်ယဟန္တတိဖြစ်ရမယ်လို့ဆိုလိုပါတယ်အလုံးသုံးချက်ပေါ့နော်အဲ့ဒါကုသိုလ်တရားဘာကြောင့်ဘုရားရှင်ကပြည့်အောင်သိခိုင်းလဲလို့ပြောတော့မှာကုသိုလ်ရရင်အကုန်ပြီးတာပဲ။ဘလောက်ပြောင်းအာတိလဲဆိုရင်တဲ့ဘုရားဉာဏ်တော်ကိုသောင်းတရားအတွက်ကြတယ်လေတဲ့။ကုသိုလ်တရားနဲ့ဒီသောက်ရတာလို့ပြောတာ။ဒီခန္ဓာကိုယ်ဟာသူတော်သူချင်းသူသူပဲ။ဘုရားနဲ့သူသားပဲသူတော်ဒီတိုက်ပြန်ဉာဏ်တော်ကြီးကိုသောင်းတဲ့အတွက်ကဒီသောက်ဘူးမဟုတ်ဘူးမှန်တာနော်လက္ခဏာတော့သုံးတယ်နဲ့နှစ်ပါးဤလိုမှဤလေးဒီမှသူရုပ်တော်မြည်တဲ့စိတ်ကအနေနဲ့သူမရှိနေတဲ့
လောက်ဒီအားကြီးတဲ့ဒီအနိုင်ပြောင်းနေပဲတဲ့ကုသိုလ်ဓာတ်ကထောက်ပံ့နိုင်တာပဋ္ဌာနအားကြီးပါလေအဲ့ဒါလောကခန္ဓာနဲ့ပတ်သက်ရင်လည်းမဟုတ်ကြဘူးရမင်းကြီးတယ်အများတို့ကတော်တော်အကဲခံတဲ့ပုဂ္ဂိုလ်တွေပဲလို့ဆိုလို့ပြပါလူကြီးနာရီစိတ်ကတောင့်တတဲ့အတိုင်းတကယ်ဖြစ်ပေါ်လာအောင်ပြီးတာတွေ့တာသိပြီးတာကကုသိုလ်တတ်ပါဗျာငါလုံးလို့ငါစီမံလို့ရတဲ့ခန္ဓာပါတယ်သုံးပါပါအစမ်းဖြစ်တယ်နော်မအိမ်လို့ခြင်းတဲ့စိတ်ကညှို့လိုက်တဲ့ပုံပေါ်လာသက်သူတာပါပဲအဲတောင့်တတဲ့ကစိတ်ကဖွဲ့လာတာခံစင်းတဲ့ကုသိုလ်ပါပဲအဲကုသိုလ်တတ်ရှိရင်တော့တဲ့ပြောင်းဖြစ်ပေါ်အာလောကင်းနဲ့ဝိလိုချင်းနဲ့သတ္တဉာဏ်နဲ့ဒီအဲ့ကတောင်းတရင်နဲ့မကြောက်ဖြစ်ပေါ်လာတာကုသိုလ်ကဖွဲ့အားများလို့အဖြစ်နဲ့ပြင်ကြောင်းမြန်ဖြစ်နေတဲ့ဆိုတာအကုသိုလ်ကရှိပြီးတဲ့ကဥမာပေးတာကပိုးရှင်းဒီပါ့တမမဲပြင်တာကတယောက်ကြီးတကယ်ချက်တာခန္ဓာပါချက်တာဘုရားတို့တော်စင်းစားကြပါရဲ့ဒီပွဲပြင်တော့တောင်းတာဖြစ်သက်တာဒီဘက်မြင့်ပုဂ္ဂိုလ်ကဒုနေပဒံကြီးသိကြထားပြီနော်တိတ်ကူးနဲ့အလေတဲ့ပဒံကြီးရဲ့မှာကအိုင်းလိုထင်နေတိတ်ကူးနေပြီဖြစ်ဒီပဒံထဲမှာတသာသာဝသာသူ့ရဲ့ကပြီးဘုလိုထင်နေအဲဒီမှာမှတ်တယ်သူစိတ်ကူးနေပဲပုံပေါ်ထားတာလေအဲသမင်းမကျန်သေးဘူးဆိုရင်အကောင့်ထဲပေါ်ပါမလားပေါ်ပါဘူးခင်ဗျာအဲ့ဒီပဲတဲ့ဒီဟာဝယ်လေးရှိလာရင်ဘယ်တော့ပြန်ရမှာအဲတိုင်းဒီကောင်ဝယ်လဲဦးမယ်ကကုတိုလေးဆောက်ပြီးတော့ငားလဲဦးမယ်ကဲစီဝါထောင်းလဲဦးမယ်လို့သိကြည့်ရမယ်မလားကျန်တာပေါ့နော်ကျန်တာရင်လည်းအကောင့်ထဲမပေါ်တာများမလို့လားသုံးတဲ့ပဒံဒီလိုမင်းမကျန်ဘူးကိုယ်ရမှာတဲ့ကုတိုလ်တဲ့ထဲနိုင်မှအဲ့တိုင်းစီမှာသိတာသွားပြီးဘယ်နဲ့အဲ့တော့အိတ်တက်တာရေးကြည့်တာညအိတ်တက်ကိုရှာကြည့်ရအောင်နော်ဘုဒ္ဓတန်လို့ပေါ်လိုက်တော့အမှတ်တမဲ့ဆိုသီမိသားလို့ထင်နေကြတာအဲဒီကလုံးမရှိသေးတယ်လို့မှတ်ကြပါနော်ဘုရားညံတော်ကြီးနဲ့ထုတ်တန်တန်ကြည့်တဲ့တဘောအရာကူစားပြီးတော့သုံးတာအလည်းညိုလက်မှလို့ဓမ္မလို့ပြောလိုက်ရင်ဥပမာကြာကြည့်တော့ဒီချောင်းလေးဆိုမသိရဘူးလားသိရနော်အဲဒီချောင်းလေးကတော့ဓမ္မပါလို့ဟောလားဟောပါဦးနော်အဲတော့ကူစားပြီးနေဓမ္မလို့မဟောကြဘူးလားဟုတ်ကြပါပြီဒီနေတဲ့ဘုဒ္ဓဓမ္မအမနာအာကြီးတတ်တတ်ရှိအဲ့တက်ကတရားမပြောဘူးတရားရှင်ဟာကုသိုလ်တန်နာမည်ပေးလိုက်အဲဆရာကြားပါနော်။ဘာပေါ်နေလဲဘုရားရှာကြည့်ရအောင်။အယုတ်ကတိတုံနဲ့မတိရအများကြီးနော်။ကြည့်ရအောင်လို့ကြည့်တယ်။အဲ့ဒါဘယ်ချိန်မှာဖြစ်တာလဲလို့နေခင်နေရ။အဖြစ်တဲ့နေရာကြည့်ရတယ်။ဘယ်နေရာမှာဖြစ်တာလဲ။ဘယ်လိုအကြောင်းကြောင့်ပေါ်လာလဲ။ဘာကြောင့်ဖြစ်တာလဲသိရမယ်။သိရင်တော့ဘုရားကုသိုလ်တန်ကိုကုသဏ္ဍာမသိအောင်သိလို့ရတာ။ဟုတ်ပါ့မလား။အဲ့နော်အဲ့ဒါဘုန်းကြီးဆရာနော်ဒီမင်းကလည်းပဲအရောမခင်တုန်းကဒီပညာရှင်ရဲ့မင်းကတပတ်မင်းကကိုကဒီမင်းကလည်းဥဏ္ဏပညာရှင်ပေါ်ခံရအဲ့လိုတော့ဘတ်ဖန်ဝဲဝဲလို့သုံးတပတ်ကတော့တော့သိပါပါတကယ်ရှိရင်လည်းခင်နေရတယ်အဲ့နဲ့ပဲလို့ခေါ်လိုက်ကြပါစေကြံ့လို့ရနော်ရအဲ့ပေါက်လဲဆိုရင်လည်းကြံ့လို့ရတယ်။ဟုတ်တဲ့နေရာကြာပါဆိုလည်းပဲကြံ့လို့ရတယ်။ဘလို့အကြောင်းကြောင့်ပေါက်လဲဆိုလည်းစီလေးရတာပြစ်ပုံပြောလို့မရဘူးလား။ရတယ်။တကယ်ကြည့်ရင်ကြုံတယ်လို့ပေါ့။အဲ့ဘာကြောင့်သာပါနေတာမဟုတ်လို့အက်ခံလဲဆိုတာတော်တော်နေခိုင်းနေကြတာဖြစ်။အဲ့ပညာရှင်ခေါ်တဲ့ပုဂ္ဂိုလ်ညာတဲ့။တကားအဆန်းတော့ပြောတာတော်ကမှကျွန်တော်သိတာတခုတော့ရှိပါနဲ့ကျွန်တော်ဟာဘာမှမသိပါဘူးတော့ဝန်ခံသွားအဲ့လိုလဲဆိုတော့
พยาอย่าจันจันขึ้นนะประเดี๋ยวจ้าสมบูรณ์อายุบ่อยอายุจ้าอายุน้อยอายุบ่อยอายุยิ่งหัวเล็กจ้าพยาทองว่าเพียงดูเรื่องนี้เลยในบุญเนาะเช่นนี้ที่ได้จ้าเป็นเรื่องเล็กเด็กปุถุตาป้าจ้าเนี่ยอาจารย์อยู่ที่ศาลาบริเวณมหาวิทยาลัยในท้องนี้เนี่ยแหละอดุจเมียดาป้าจองเนี่ยอาจารย์ท่านรู้อยู่ยากมากแต่พระฌานก็เนาะเนี่ยการของพระต้องมาปฏิบัติก็ไม่ปฏิบัติทีพระฌานลักษณะมาที่ท้องนี้เนี่ยที่ท้องนี้เนี่ยแต่ที่ท้องนี้อลงแลน่ะดูเห็นมีอยู่เนาะตบายอยู่นี้เนี่ยအဖေရတဲ့ဘာကြောင့်လဲဆိုတော့ဘုရားရှင်းပြသွားတယ်။ဘာများစွာဗျာ။ငါတော်ရတဲ့မရောဒကပုဒ်မြေကြီးနာနကဘေယပုဒ်တိတယ်နော်။အင်္ဂါထာဏတိုက်လို့အတိဖြစ်ပြီးမရောဒကပုဒ်တော်တွေးကြမှာပေါ့လား။အဘောရကနောက်ထပ်ကံဆက်ပြီးတဲ့နေရာမှာတတ္တသင်္ဂါတိနဲ့မေတ္တာပေါင်းတာပါပေါင်းလေ။မေတ္တာပေါင်းတာ။ဘတော်ကြီးပြီးဒီကဲဖြစ်တယ်။အလုံးအေးဒီခင်တဲ့ဆက်ပွဲတကားဧကညာယိသီဝဆောင်လေးကိုလိုခြင်းသင်္ခတရား၄ပါးကိုင့်ကြတာအသာကြီးပြီးရင်းနဲ့နှလုံးနဲ့အေးအောင်ဆက်ပွဲပြောပြီးဒီနေ့အေးရမှာအောင်ပြီးတော့ပိဋိကံယူတာပေါ့အဲဒါပေးကမ်းတယ်မှတ်သားတကယ်လိုအပ်တာဒီနေ့ပြောတော့ပြီးပြီစသီရလုံးပုံမှန်တော့ဒါမှမဟုတ်ဖဏ္ဍပညာသိတယ်ပေါ့ပိဋိပံနှလုံးပေါ်တာအပိဋိတရားဒီလိုမျိုးပြတာအင်္ဂါသီဝဆောင်တို့အရင်မှသိသီဝပါနေနေဘုံတော့ကုံသွားတယ်ဆိုတော့ပိဋိကအပြည့်ပဲသတ္တခံသာသရတ္တခံသာသိတာဒီအားရဖြစ်နေတာအဲကြွကြတော့လည်းဉာဏ်ဥထာအဘောထိုင်ဒူထိုင်သတ်တဲ့ဖြစ်သိချမ်းတော့သောက်ချောက်ပြောတဲ့ပိဋိကလားအဲ့အားရကြိမ်များတာဒုက္ခတာအိတ်ကံထောက်ပံ့အကြောင်းလေးရတဲ့နောက်ဆုံးပြီတန်နေမျိုးလည်းပိုက်ထဲမှာပုံပေါ်ကြီးပါတာ။ဒါတိရိကနော်တဝါလေးပြည့်ပြန်နေတော့ပါပါလား။အဲအကျိုးတရားကဘုရားသိလူတကောလူတော်ဒီမှာအားလုံးဟာဘုရားသိကြကုန်ဖြစ်တယ်။ဒီလည်းညာပြည့်တဲ့ဖြစ်သွားတာ။ဒီရမယ်ဘုရားကြီးဘုရားပြန်တယ်။ဘုရားပုဂ္ဂိုလ်ကတော့ဘလို့မှတွေးလို့မရတော့ဘူး။အဲဘာကြောင့်လဲအကြောင်းရင်းရှာတာအလိလိုဆိုပဋိသင်္ခုပ္ပါတော်နော်အဲဒါသူ့ကိုဝန်ထမ်းသွားပါလေလောကမှာပြင်တော့သိတာအခုတော့ပြီးပါတယ်ကျွန်တော်ကဘာမှမသိပါဘူးဝန်ထမ်းသွားတယ်လည်းပြီနော်ဒီမေကတော့ပညာရှင်တွေကအနန္တဝန်ကြာကြာကောင်းကောင်းလို့ဘုရားဘာသာကမှာအကောင်းဆုံးဘာသာတတ်မှတ်တာအခါရှိပါလို့နော်ဒီမေကုန်ဒီပါပါဘာဗုဒ္ဓဘုရားလို့ခေါ်ရင်ကြားပါစေကြားပါတာမှာတော်တော်များများကမပြတ်အဲဗုဒ္ဓဘာလို့ဆိုအဖြေမရှိဘူးနော်အဲဒီမှာရဗုဒ္ဓသာပွင့်ခြင်းလို့ဖြေရှိပါတယ်ဗုဒ္ဓပွင့်ခြင်းဉာဏ်အလင်းပွင့်တာဗောပွင့်တာလေအတ္တတမေနလက္ခဏာသုံးခုသာပြည့်စုံတဲ့ဒုဒ္ဒါဆိုဘုရားဒီတရားတို့တိနေတာမှာသူမရှိတဲ့ဉာဏ်တော်အလေးပွင့်သွားတော့ဗုဒ္ဓ။အဖျားဖြစ်တဲ့အချိန်ကြပါလို့လည်းတရားသူဆုံးလိုက်ပြီဗုဒ္ဓနဲ့အာလုံးတည်ပြီးသားဖြစ်တယ်နော်။ဒီကြာဒီ။ဘုရားကနေတရားကြပါဆိုတော့ဗုဒ္ဓကာယကမ္ဘာကမ္ဘာသာပူတရားလားအခိုင်အမာရှိတယ်။အဖျားဖြစ်တဲ့အကြောင်းပါဠိထေဝါကျင့်သူရှိဘူးလား။အခိုင်အမာရှိတယ်။ကျင့်နေတယ်ကျင့်နိုင်တဲ့အချိန်ပေးနိုင်ရင်ဘလို့ပုံပုံဖြစ်ဖြစ်ပါနော်။ကျင့်ပေးနိုင်ရင်တော့တိကုတ်ပြရမယ်အကြောင်းလေးပြပေးတာဖြစ်နေတယ်။တမဏခိုင်မာသောကြောင့်တခါဘုရားရဲ့အဆုံးအမကြောင့်အတ္တဝါဒံဘယ်တော့မှရုပ်ဖြစ်ကြောင်းသိ။နာအင်းကျန်းတဲ့ကြောင့်ကောင်းကောင်းပါလားလို့အမှန်ပြရတယ်။နားလည်မယ်နော်။ကောင်းပါ။ဒီမှလည်းပဲကုသိုလ်ကြောင့်တကယ်ရှိလို့ဘုရားအမိန့်ပေးကြတာ။ဒီချက်တင်နေဟောနော်။အရှာရနော်။ကုသိုလ်ဇာလို့ဆောက်ခံတဲ့သဘောတည်းနဲ့နံပါတ်1။တက္ကမပြောနဲ့ပြောကြည့်ပါဦး။တက္က
နတ်တို့ကတိုင်းတွေနတ်တို့ကမျက်စိနဲ့တွေ့တယ်သိလားပါနော်တကယ်ကြီးတဲ့သဘောတရားကအရာအားလုံးသက္ကမအပြောရသူကသူကြားလာတာအကောင့်ထဲကြီးကိုကိုစားပြတာမဟုတ်ဘူးတဲ့သဘောဖြစ်နေလို့မဟုတ်ဘူးအဲ့လိုမရမျက်စိနဲ့လည်းမရမင်းပြရမှာကံပဲလားနက်ခတ်တာနော်เออมันติในขึ้นไม่ได้หรอกแหละติในเนี่ยยะถาติในเนี่ยลูกเนาะอะเพียงเนี่ยแค่ยะถาที่แค่โทได้ไม่ย้อนจําล่ะเออโทเราผู้ใหญ่ติเจนเนี่ยติโลยะล่ะไม่ยอมครับไอ้ไม่ยอมล่ะเออผู้ใดว่าซ้ําเลยตาดีมายุ่งน่ะป้องมาไม่ใช่โทได้ยะถาก็ป้องล่ะไอ้ยะถาตัวที่จะด้วยว่าကျမပေါ်တဲ့ကံသာလို့သိတဲ့သဘောတရားတွေကကျွန်တော်ခြုံတယ်လို့ပြောတာလားဟုတ်ပါဘူးအဲလိုရောညာလားညောညာလားအဲဤတော့မရှိဘူးလားဒီလဲရှိတယ်သိကြတယ်နော်အဲ့ဒီပဲတဲ့ကုသိုလ်အကုသိုလ်ကိုဘုန်းကြီးတို့ကဖယ်ရခြင်းတဲ့ကံသာမှုနဲ့ဖယ်ရမှာလို့ဖယ်ရမှာလေအဲအချိန်ညာပြောပါဆိုတော့သင်္ကြန်ခဲရတာကတော့ပါသားတဲ့အချိန်ကြာကြည်မှလုံးလုံးမရဘူးလားအဒီမှာလည်းဘုရားရှင်ပြန်တော်မူခဲ့တယ်တိတ်ကအာယုကသာကြီးတဲ့တိတ်ပြီးတဲ့ဘဝမှာဖြစ်တာပါဆိတ်ကြောင့်သင်ထားတာလည်းပါပြီနော်အတိတ်တဲ့အစားတဲ့စိတ်ကအာယုပေါ်လာရင်အဲအောင်ကတိတ်ပြီးနှုတ်ကြည့်တာနှုတ်သိပြီးအာယုသက်ပွင့်လာပါမလို့အဲ့တော့ကျက်ပေါ်လာရင်အာယုံသက်ပွက်လာရင်ဆိုတော့ရင်ရင်ဟောဗာနဲ့တည်းဆိုပြီးဘုရားတဲ့ညာနာမရှိဘူးနော်ဇလန်းလေးတွေပဲတဲ့ပြင်ပများဆက်ထားတာပဲ24ဘုံလောက်30တန်အတွင်းမှာအတင်းတန်းကြီးဖြတ်တယ်ရုပ်ဖြစ်ပြီးဖြတ်သွားတာပဲအဲ့ဒါကိုပြောနေတယ်ကိုနေတဲ့အိမ်ခတ်တဲ့တုန်းကအိမ်တဲ့မင်္ဂလာလို့တုန်းကဆွန်ကြီးတဲ့အဘေတန်ကအဲ့ဒါနဲ့ဘယ်နှပါဖြစ်နေလဲအပါရင်းနေတဲ့သုံးကတည်းလဲအတူရပါကတည်းလဲသူရဲ့ပြည်စီပါရင်ကတည်းလဲဒီတိုင်းချလာပြည်စီပါလေလို့ပြောလိုက်ရင်တန်းတူပေါ်မှာလားဟုတ်လားအဲ့ဒါလည်းကြက်သားတယ်မှန်တော့သိက္ခာသာရင်းလဲအဲ့ဒါတော့အရေးကြီးပါတယ်အဲ့သိက္ခာသာစကားကိုဘုရားသုံးတာရောဇဗေယတဲ့ပြောပြန်တယ်ဟုတ်ရတဲ့စိတ်ကအသာသာတူတူပါပဲသုံးပါနော်စိတ်အသာသာအဒီစကားကိုကြီးကသင်္ကာရအသာသာရင်ဘယ်တော့ရှိတယ်လဲဘုသမဖြစ်ဘုံလို့ဒီနေ့နေတာဖြေဘုံကြီးကပါရမလားဖြေဘုံကြီးချက်တယ်ဖြေဘုံကြီးပါနော်ဘယ်ရည်ဒီရောက်ကြည့်ရအင်္ဂိတ်တော့ပါလားဟုတ်ဖြေဘုံကြီးကပါတယ်ဆိုရင်တော့နည်းနည်းတော့လေးတာပေါ့နော်တက်တွေ့တဲ့တွေ့တူတဲ့တက်တက်ဟုတ်အစားလိုက်တဲ့အစာကဘူရရောက်ဆိုင်ရာချင်းပြီးတာပို့ရနှလုံးသွင်းရောက်ဒီကုလုံးပြန်သွားတာပေါ်လိုက်တယ်သူနေကတာပုံပေါ်တယ်အနာရီစားတာပြေးပြီးပြောတယ်ဆိုရင်အချင်းပြောင်းမှာပါဘူးလားအဲပြောင်းရိုက်ပြန်သွားတာအနကကြီးနေနော်ရိုက်ကြည့်ပြီးပြောကြတယ်သိစားထားတာလည်းဒီရင်ကြီးလေးပြီးတော့အိမ်နဲ့တိမရပုံမေးအပိဒီပြေးပြီးဟာမှတတိကြောင်းသွားတာအမှန်အဲ့တတိချိန်မှာမှတ်တာတဘွားတော့ဧကံဝဇ္ဇအပင်မလားတိကြတယ်နဲ့လည်းနော်အောင်ဖျားဟောတာနော်မှတတိကြောင်းသွားတာဘာကြောင့်မြတ်တာရေးနေနေပြောလဲဆိုတော့ဇလန်းရှိတယ်ဘူးလေဒီစနိုင်းဘုရားအရှင်မြတ်ကြီးတည်းနဲ့ရပ်ပတ်ပါဒီအားနေတဲ့နတ်ကောင်ပါပိတ္တနဲ့ဘယ်နှစ်တပါးဟုတ်ပြန်ပြရဲ့အဝစားမရှိဘူးတဲ့အင်းကုန်တဲ့အဲမြို့သူကြီးဖြစ်တော့နမတဲ့အင်းဘယ်မြို့ပဲဆိုနေလို့ပြီးတဲ့ကကနမတတ္တဝါသူဆက်မှတ်တွတ်တယ်ဆိုအယူကြီးနေရွာပါအိန္ဒိယမှာဖြစ်ခဲ့တာနော်ကနမဟာတဲ့ဒီကလေးဝါဒနာဂျာမြန်မာဆော့နေရောလေးနေဆော့နေရောကံဗျာကြွလာမှာတဲ့အဲ့ဒါကလေးတွေဝိုင်းတော့ပြီးတော့မှကြည့်တဲ့အခါတော့ကြည့်ပါအဲ့တော့ညာတော့ပြန်ပြောက်ကြည့်ပြီးဝတ်တာတော့ဆိုတော့
ပြောပြရတာအဲ့ဒီကြီးကမှရှိတာတဲ့တဲ့လုံးတော့တဲ့သူများတဲ့တက်ခဲ့တာနေတဲ့ခါမှာငရေကြမှာပါနေတဲ့ခါငရေကိုကြဓမ္မရှင်ပြောသရောတဲ့ကံတက်ပြည်ထမ်းထားလိုက်တာငရေမကြပါဘူးတဲ့အရှင်ဘုရားကျေးဇူးတော်ကုသိုလ်တရားနာပါပြမကေပါအောင်ဘုရားလို့တားလျှောက်အခါလာကြတော့လည်းနေတာအမှန်ပဲဟုတ်ပါလားအဲ့မှာနေမနေ့ကျတော့တန်ခါးတစ်ပါးကိုပြင်းအချင်းရင်တော့အဲသုံးလေးသူပေါင်းလေးအတင်းကားတစ်ပါးလောက်လေးကိုအခါသူပြန်တတိယထိုင်ကလေးပြင်းဒီလေးတစ်ပတ်အဲ့မှာအချင်းမြတ်ရတာကိုပြီးပြီးတော့ပြောပါအမြောက်ဝင်လိုက်ဒီတာရုသူတဲ့ကားကတော်လည်းပြောတာကောင်းလိုက်တာကောင်းလိုက်တာပီတိဖြစ်တာပြောတာနော်အိတ်တာသာမှန်သွားတာအညာကြတာကိုယ်ထင်ပြတဲ့အမှန်မမှတ်မိတော့ဘူးလေဘယ်လိုလဲမရတဲ့တသမီဖြစ်နေတာပြီးတော့မှပါမယ်ဖျားတဲ့အင်းဖျားသူကဥပ္ပံဆန်းကြလိုက်တာဒီဒီလိုက်ကြီးရဲ့ပုဂ္ဂိုလ်ရဲ့တဏှာဆိုင်အစအများကြီးရှိတာသိက္ခာရေခက်တဲ့အားလည်းမြတ်တော်တစ်ခါမှာသေပါအသိဉာဏ်ဖြစ်တာအသာရတာပြောတဲ့ပီတိရအသာသာတာတကယ်အရှိမပြောင်းပါခြင်းမြထိုင်တာကြီးပြီးတော့ဟိုးသဘောကျပြီပါညောင်းပြီပြီးတော့သင်္သုံးတတ်ပြီဝန်းနေတာလို့ပီတိဖြစ်နေတာအိမ်မှာပေါက်တယ်ဗျာနောက်သူပေါင်းလေးသွန်းလေးတူတော်ကြည့်ပြီးတော့ဟိုးဝတ်ရတာပြောလိုက်ပြီအားကြောင့်ပြောမှာနာဩဇာသာနာပေါ်လို့ဗျာဒီတစ်ခါလေးတူတော်ဝန်းတာတော့နေရင်ပေါက်ပြီအတ္တသင်္ကန်းသာတိဒီဩအစ္စတိဝိတ္တရပါတယ်။ကျော်လိုက်မိတဲ့ကံကနမတန်သာပြည့်စုံပါလေဗျာ။ဇမပုညပါဗျာဆိုတော့ဘာလောက်ကြည့်တာလားနော်။ဘုရားကြီးကဘုရားတသုံးဘုရားကျင်းဝင်ရမှာအကြိုက်ဘုရားပြောကြတယ်ရှိတယ်။ဟုတ်လဲမလား။နောက်တစ်ယောက်ကြည့်တယ်။ဝိတ္တနာဖြစ်ခဲ့တာအပြုလေးသတ္တုနဲ့သာသာလေးရ။ဘုရားကြီးတွေ့လိမ့်မယ်နော်။အဲ့ဒီတက်တော်ရဲ့အများကြီးသာပနာထားတဲ့ဒိဋ္ဌိရှိဒီဥဒါနာနော်အဲ့ပြောင်းဝင်လို့အဲ့ဘုရားမြတ်ရဲ့နာမည်ဖြစ်နေတာနော်အဲ့မှာလမ်းသွားရင်လည်းမနေ့လေးနေရာတက်တဲ့အချိန်မှာကြိုက်ပြီးပြီးတော့ဟိုသဘောကျအဲ့လိုကအိတ်ရာအမြင့်ဆုံးဖြစ်ကြတာနော်အဲ့လမ်းပြီးအသဘောကားပုံလေးလေးဝင်ကြာသူမဲလို့တာအမှန်သဘောကားပုံလေးဝါသားလေးကြည့်ရောက်ပြီလေပြီးပြီဖြစ်တာအတွိုင်းနေရရုပ်တရားကြီးသာတဲ့ပြင်သွားမှန်ကြီးရံနေမှာပြစ်တန်လက်ပါဘယ်မိပြေပါတည်တည်ခြင်းမဲ့တဲ့ဉာဏ်မကဒီတောင်းရင်လက်ပြန်တော့ဥယျာဉ်နဲ့တည်နေတဲ့ကြောပါတဲ့ဒီမှာဘာကနေပါပေါ့သမယထားတဲ့ဝင်းလို့ပြောတော့သူလက်ပြီးနေဖြစ်ပါပေါ့အော်လုံးလို့ဉာဏ်မကိုရင်ခင်းနေတာအကောင်းနဲ့ကလေးပြောအခုပဲနေလာတာတဲ့ဘောကားမှုနဲ့ဈေးဝင်တဲ့ဘုရားပြုတော်ကိုပိဋိဖြစ်သွားရဲ့ရုပ်တည်းသွားပြီးနေလာတာပြောတော့ဟိုအမောင်ကြီးရံတဲ့ဘုရားပြုတော်အချိန်မဲနည်းနည်းလေးပြုတော်တဲ့စိတ်နဲ့ပိဋိဖြစ်တာသာမှာပဲအကျိုးကြီးပါလားအဲဒီနေ့တို့ဒီဝိုင်းစံရလိုက်ကြအောင်တဲ့ပြန်အထိုက်ကြရပါတော့နော်တပ်ပါမှာထိုက်ကြတဲ့သဘောပဲနော်နာမည်တရားနာအနေကိုဘုရားကဘွားပြီးပြည်စားကြအထအားထပြေးကြသိစားစားတာအရေးကြီးတယ်ဟုတ်ပါလားဘုန်းတော်ကဘုရားကြီးဒီမှာအကြာကြီးပူလို့ရတဲ့ခဲနေတယ်လေဟုတ်ပါလားအဘယဟောတရားကြီးနဲ့ပြည်ပြည်ပြီးပေါ်တော့အာဟုပြီးတာတောင်းဘုရားကဇဝကမြမလာဦးကအမတ်ဟုတ်ပါမလားညာနော်အဲ့တော့ပြင်းပြင်းနေတဲ့ဘုရားဟောတော်မူတာဒီပဲဖြစ်ရန်တာသမုခံနဲ့အိမ်ပြန်ကြီးကိုခေါ်တာကိုလိုက်သူတော်ရတယ်နော်ဒီဒုတိယကျွေးခြင်းအာသနာမင်းဆရာတော်ဘုရားဒီမင်းဆရာတော်ဘုရားလို့ပေါ်လာတယ်တပည့်ပြုစုတဲ့တန်ကြီးတဲ့ကအိကအဲ့ဆွေးနေရင်တဲ့နှလုံးသားမှာကေသောတတ်ဝါရောကဖတ်လာတယ်ပြောကြည့်ပါဦးကေသောတတ်ဝါရောတတ်နော်ကေသောဆိုတာကပါဠိမြန်မာလိုကအပူတက်ကိုလည်းဒီလိုခေါ်တယ်ပြောကြည့်ပါဦးအပူတက်ကိုလည်းဒီသောမှာပါအေးတက်ကိုလည်းဒီသောခေါ်တယ်ပြောပါဦးအပူတက်ကိုလည်းဒီသောခေါ်တယ်
အဲ့ဒီတော့ဝါရုတ်တဲ့ကြတာထောက်တာတော့ကြာဘူးဆိုတော့ပြအဟုန်တဲ့လို့ခေါ်လိုက်လို့ခေါ်လဲအဟုန်တဲ့ခေါ်လိုက်တော့အပူရန်အဟုန်နဲ့အေးရအဟုန်ရန်သူပါအောင်အပူရန်အဟုန်နဲ့အေးရအဟုန်အဲ့ဒီမျိုးလဲနှစ်မျိုးတွေးရခံမတွေးတွေးနေနှစ်မျိုးတက်တာအရသာလို့ပဲအဲ့ဒါဒီဝိနဲ့တွေးတဲ့ပါပြီးတော့တက်ရဲ့နော်ဆိုင်ရသွားကြဘူးတော့ကောလုံးခါလေးပြန်နေပါလားအဲ့ဒါအပူရဟောကြီးကိုဘုရားကအာကုတုလို့တတ်မှတ်တယ်လို့တတ်မှတ်လေအာကုတုအေးရအပူကြီးကိုတော့ကုတုလို့ဘုရားတတ်မှတ်တယ်ဟဲ့လေမလားအဲ့ပြောင်းလဲဝင်နေတယ်ပြီးထားရမယ်နော်တော့ဘညာတတ်တယ်ဆန်းနေဆင်းပြီနော်အဲ့ဘုရားတတ်တယ်ဘုရားရှင်မိနာမူတဲ့ကုတုတတ်သုတတ်ကြားမှုတဲ့ဒီစိတ်ကအာရုံရစားခြင်းတွေးတာကသံသရာအသာသာပဲเนาะနေရာဌာနစိတ်ဝင်တဲ့နှလုံးသားပုံရင်နှလုံးသားပဲပုံရင်နိုင်အကြောင်းကတော့စိတ်နဲ့အာရုံသင်္ကေခြင်းနဲ့စိတ်နဲ့အာရုံပါလေသင်္ကေခြင်းဖတာကမေတ္တာနဲ့ကြားခြင်းစင်တာဒီပုံဖော်တယ်ရသွားရင်ဥပါဖတ်လို့ပြောတဲ့ပီတိပေါ့ဟောပေါ့လားကိုရအောင်လို့ပြောတာမဟုတ်ဘူးเนาะအပင်းနဲ့ပြောတဲ့ပီတိပြောတာအဲ့ဘေးနဲ့ဒါရဲ့ဒီနော်ပတ္တနာလုံးကုနေတာပါဒီပါဒီသွားတာဖြစ်ရောအေးပြီးတော့ပတ္တပက္ခာနီအန်သာပြီးတော့သာသာတာငွေရတာပုံပဲပစ္စည်းရပုံပဲဆိုတော့ပတ္တပက္ခာနှိပ်ပြီးတော့ဘေးနဲ့ခံစားရတဲ့ပစ္စည်းရအများကြီးအရှိပါလားဟောပါပါလားနည်းနည်းလေနော်အိပ်ပမာတဲ့အဲ့တော့သင်ပြခြင်းလေးဖက်လာတာပါလေအေးတာအဟုန်တဲ့အဲ့ဒါကုသိုလ်သားနာရီကလားအဲ့ဒါဆိုတော့ကဲသင်္သာတိအဲ့တော့အေးဒါကိုညဘုရားဘာရင်ကြောင်းလို့ဘလို့အာရှိတယ်ဘုရားလို့မင်းသိလားဒီရနော်အဲ့တော့ဘုရားရှင်ကကုသိုလ်ဟိတ်အကြောင်းပဋ္ဌာန်းကျမ်းမှာဒီနေ့ခါကျတော့တိပိဟိတောမိကဲ့သို့သောတရားလို့သုံးပါလားမြည်ရတယ်တိပိဟိတောမိကဲ့သို့သောတရားဒီမှာဇာတိကုသိုလ်ခံကြည့်ပြီးပါမယ်ဥမာတစ်ခုဆိုရင်ဇာတိကုသိုလ်ခံထဲထဲမှာသင်္သာတိတကယ်လို့သာသာတဲ့ဥမာအရေးကြီးကြောင်းလို့ထောက်ပြတာမင်းသဘောပေါက်ပါတယ်ဟုတ်သားပဲဥမာပြန်ဘုန်းကြီးကသွားမယ့်ခီးတစ်ခုစလိတ်တာပဇန်းနဲ့ပြောလိုက်တယ်တန်တဲ့ရေးပြတယ်သူမသိဘူးမသိရင်မြေပုံလေးဆွဲပြီးပုံဆဲပြတာသိတာဟုတ်ပါနော်အဲ့ဒါပဲအဲ့ဥမာပြေးတာအရေးကြီးတယ်နည်းလည်းမနော်အဲ့တော့ဖခင်ကတိမိရောမိကဲ့သို့သောတရားတွေဘုန်းကဆက်ပြရတော့ကုသိုလ်ဟိအကုသိုလ်ဟိတကလုံးမရှိနေတဲ့နားမယ်လို့ဟာကုတ္တရဏိကသုံးမှာဘုရားပြေးပါတာနှလုံးသွင်းတာပြောတာပါစသားတော့နော်ကုသိုလ်လုံးကပြတ်နေသွားတာအဲဘုန်းတို့ကုသိုလ်ပြန်သုံးတတ်တော့ဟာဘုရားကိုသိသဘောကျတာအကြောင်းကြည့်တာအဲ့အတ္တပညာကြောင့်သဘောကျတာပုံပေါ်ရတာဒီရုပ္ပိဒပဏ္ဏရတာဘောရဏိပဏ္ဏနော်မဟာသိမ္မာနိပါတ်တက်ပြီးတော့ဟာတိပိညာတေတိမြစ်ထေကသာကဟုညွန်ပြတယ်ဆက်တဲ့ပုံနဲ့တိတိတရားကျွန်တော်မှအော်ဘုရားသခင်ကောင်းလိုက်တာသဘောကျတယ်အဲကိုယ်တကာလည်းပြန်ပြောက်ကြတော့ဒါတွေအသေးသေးပြောက်တော့ခရင်တော့ပြန်ပြခက်လိုက်တာသင်္သာရမှာပဲတခါအဲတက်တဲ့သူရလိုက်တာဂျပန်နိုင်ငံပညာရှင်ပမဆိုင်ပြီးဖို့တူတဲ့အဲ့သူကရေးကစဲရှာရင်းနဲ့မှကုသကူရှင်းရှင်းကြီးကြားနေပါဘူး။အဲ့သူကျင်းလို့တင်လို့နော်သူကြောင့်ကြားနော်။သူနာမည်အီမိုတူလို့ခေါ်တယ်။သူပဲကြမ်းကြမ်းဖြာမှန်းရေကိုပြမအေးအောင်ခဲတယ်။သူညတူတူဆိုရင်ရေကကဲမသားလားဒီပါနော်အဲတုံညအကူတဲ့အနုလက္ခဏာ35 -35 ကြီးအေးလိုက်ပါကင်းစဲနေပြီပုံတော်ကြီးဖြစ်သွားတာဒါတပ်ပေါ်ရကြီးမှတ်တမ်းတင်တဲ့ပုံပုံဖြစ်နေတာဟုတ်အဲဒီနေ့မှမထင်မှန်ဖြစ်နေတဲ့ရွေးချက်မရှိပဲနဲ့ပါတိအခမ်းနဲ့ဘူးမှမရှိတော့တဲ့ဒီဒီပိုင်းနေရရင်ဒီဘူးဖန်ဖက်အပတ်ပန်းလိုက်ဖန်ဖက်အပတ်ပန်းနော်ဘက်ကရင်ယူပြီးအေးကနေတဲ့အာဇာမတ်ဖတ်သွားရင်ဖတ်ပြန်ထည့်တယ်။ဒကာမိ300တန်းနဲ့ပြည့်စုံလိုက်တယ်။
နော်ပြီးတော့မှဘဂဝန္တကကိုတပ်ပေါ်ရိုက်တဲ့အခါကျဘသူရောသစ္စာရဲ့အလုံးစုံတဲ့အခါအခြားဟာတော့ဒေါ်လာရှိတာမရောနော်နားမှာအခြားလာရှိတာရှိပြီအပန်းကြောင့်ဘုရားသူကလည်းသစ္စာလာမရနော်ဒါဆိုမထင်မှတ်တာတခုပဲသူရှိပါတယ်ဘဂဝန္တကတည်းဆုံးကတဲ့ကြည့်တဲ့အတွင်းနဲ့ဒုတိယတစ်ခါတရက်ခါတွေ့တဲ့အတွင်းအတွင်းဘယ်လိုလာပဲဖြစ်ရှိအဲအတွင်းစိတ်လည်းဟာဒီဒီတောင်းဝင်နေရှိတဲ့ဒီဘက်တည်းနဲ့နော်တရားမရှိတဲ့ဒီစိတ်သားကအဲ့နဲ့သူဘယုံလုံးဟုတ်တဲ့ဆက်ကုန်းနဲ့စမ်းနေတဲ့ဘလောက်စမ်းလဲဆက်ကုန်းနဲ့ဆက်ကုန်းနဲ့ညာမှာကဘာကိုပုံနဲ့ကျင်းနေဒီဘက်ကိုကတ်ပြီးတော့နှလုံးအေးတာတိုင်းမြစ်တာတိုင်းကျေးဇူးတင်ပါတယ်ဖြစ်ပါတယ်လို့အတန်အမြတ်တာပြုလို့ရှိတယ်။အေးလည်းရိုက်ခတ်သွားတာကြောင့်တက်ကြောင်းသွားတာပြည်ရတယ်။မြတ်တာလည်းရတယ်ဒီဘက်ကတဲ့စက်ကြဝလာပဲ။အလဲပေါ်ခြင်းနဲ့သူစနစ်ကျဖန်အားဖြစ်တာပြည်ရတယ်။အဲ့ဒါဖန်အားတဲ့ကွာနေလုံးကြီးနဲ့ဒီမှာပြင်ပူသားလိုက်တယ်နော်။ရပါဘူးနော်။တကယ်ဆိုရင်ဒီဈေးမှတဲ့ဒူလေးတွေကမြင်းမြောင်တိုင်းသွားလိုက်ရင်ရှားမပြတ်မလာပြီးရောပေါ့တော့သွားလို့ရတာပဲဒါမှမဟုတ်နေရဆွဲအားကြောင့်ပြန်ပတ်နေရတာပဲအခါနာတဲ့ကဘာကိုပတ်နေရတာပဲလက်မသွားဘူးအဆဲရှိဒီပုံလေးဟုတ်ပါလားဘိုးရဲ့နဲ့စိတ္တရသွားထားတဲ့သဘောရှိတယ်ဘာပေါ့နော်ဒါမှမဟုတ်မေတ္တာအားဝင်လာလို့ရှိရင်တဲ့ဆရာဖြစ်တယ်ဒီပုံလေးဖြစ်တာနော်မေတ္တာအားသတ်လို့ရှိရင်အယောင်တော်တောက်တယ်အားသတ်မေတ္တာအတကယ်ပြန်အယောင်တော်တောက်တာတွေ့ရတယ်အံတော်ပဲတွေ့ကြရတာနော်ဘက်ကတော့ဆင်းဗျံပဒာနဲ့ဟောကောက်ဆဲတယ်ဖြူဖဲဖြစ်ကတာတွေ့ရတယ်အံတော်ဖြစ်သွားတယ်အတ္တကသောင်းတကစမ်းပြတယ်မသနိတပလင်းမှာတာယိထာတက္ကနာတရားတာ Thank you အလားတူသိပေရဖြစ်ပါတယ်ကျေးဇူးတင်ပါတယ်တန်တန်ပြောရင်ကျွန်တော်အေးမလားဘုရားအဲမြတ်တော်တက္ကမှာကလေးပါအသိဉာဏ်ပါဘုရားအဲကျေးဇူးတင်ပါတယ်ဖြစ်ပါတယ်ဆိုရင်ဒီနေ့သစ္စာကျွန်တော်ပါပါအစက္ကံသစ္စာကျန်ဆိုရင်လည်းဒီသိဉာဏ်ကိုသစ္စာသစ္စာတစ်ခါပြောက်သာရနေမလားများမလားအဒီပဲနေနေရမေတ္တာနဲ့တိုက်ပြန်ပြန်ပြရဟုတ်ပါမလားမေတ္တာကိုရေးထားတယ်ဆိုတော့အဟေယုဒုက္ခဆိုတော့အယုမုံနေဆိုတော့ဘာသာမပါဘူးလားအယုမုံနေဆိုတာပါတယ်ဘာသာနိုင်တယ်နော်ဒါဘုန်းတော်ဒီဘုရားတရားနာကိုရင်ယတနာရာကြီးနာမည်ဘယ်လိုခေါ်လဲဒီမယဟန်ကြီးကြီးလိုက်ပြန်ပါတော့နော်ဘဝနဲ့ခေါ်တဲ့ဥတ္တပတိယအမတ်တပတိယနော်။အဲဒီပိုင်းကဗျာဖျားတဲ့ကြည်ရ။ဟုတ်ပါကဲ့နော်။ဒါကတိတလာပတိဘူးလို့ပြောရအောင်။ရတယ်ရတယ်ဆိုကြည်ရဘူးတဲ့။တပါတယ်သောတာပါတယ်။ဤပါတယ်ဖျား။ကြပါတယ်ဖျား။ဒီတလာတဲ့သုံးရတယ်။အဘူးတဲ့ကိုဖြောက်ပါလို့ရောက်ရောက်တတ်တယ်ဒီရဲ့။ဤသာရှိနော်။အဒဂါတနာထာမတာဆောင်းနေပြီလေလို့သိရတယ်။အဲဘူးရိတ်တိုင်းနဲ့ပြောနေလို့ဆိုရင်ဩဆရာသမားကောင်းမရသေးဘူး။ဟုတ်ပါမလား။ဘုရားတန်ခါအမတန်ညံ့တာနော်။ဟုတ်ပါမလား။အဲဒီတော့ကျတော့အယုမုံနေဆိုတာတန်မာဒေါသတိုင်းပါတယ်။အဲ့ဒါဒီမဲ့တန်တွေကဖတ်တိုင်းပါတယ်သစ္စကံဆိုရင်ပဲဒေါသတိုင်းနဲ့ထပ်ပြီးခံရတာ။ကလေးပြသွားတော့တဲ့။မေတ္တာတိုင်းရတဲ့ဆန္ဒဝါပြီးတော့တန်တာပြရနော်အဲဒေါသလိုက်ပြတာညစ်သွားတာပြရတယ်အာသူမတေခင်တာဒီ1900တေခင်လေးပဲဒီကဘာလုံးသမ်းပါတန်းခိုင်းတယ်နော်ဒီဆန်နေတန်းတတ်တယ်သုံးတယ်တန်းတာအန္တနဲ့ထည့်ဟီလေးမျိုးအောင်ထည့်ပြီးတော့ဒီအစားဆုံးပုံမှန်မျိုးမြစ်တာပို့တယ်ဒုတိယပတ်ကြတော့သောတာနဲ့မှန်တယ်နောက်တတိယပတ်လွတ်ထားနိုင်တယ်
không gặp được nó để chị nghe là cha bao tung thế cha bao bảo lên lúc này chạy là thanh này là bất đạt đạt nó sau gì rồi biết đạt đạt là thanh này là có bất phê này quá cái gì là gì ạ cái đạt này nó mù lấy đó là này vì là thanh này là không quá đấy mê và là gì ạ lúc này nghĩ là thanh này là đó á đúng vậy không cần gì ạ rồi bảo bảo lắm dù lên cả chấp nhận và tương đại nhà em vì anh nga chỉ nghề mà vì đó là nhà nó sắp thành chi bài đấy là chi bài đấy nó sắp được nó ông đâu nói gì đây dài nhà nó còn nên thế chi thế cũng học lo chi bài đấy còn nên thế hết biết đấy mà giờ là nhà nó sắp thành chi thì vì đây cả nó anh nga chỉ nghề mà nhà nó sắp ông nào mà già nó còn là quê ra mà già nó sẽ thể chị rồi thế cả những cái gì mà bản thân ông quê nặng xa xa rồi em bu gì ai bên trên này gì ai am nhà là quê cái tên là gì thế đã hùng lạ phù ra hùng lạ kể khi đem làm một đoàn là vì cái xe thì con bảo hùng lạ con bảo rồi rồi lúc nhắc nhở vào là theo là mẹ mới ý miệng cái mong kiếm mình thế thì ông cái gì trong đó rồi ông bảo đó thì nghe cái gì là anh em hết cả nghe liền đó thì cái đó ông cái gì là anh em em tạo phú đa gầy dài thật thứ mà nó thì phía trên của làm việc thì dòng rồi sắp ra phải tạo thì là cái này chuyện mà tôi hát thì anh thì bị đặt được xếp xí là thì ông mà tất cả thứ gì ạ anh đã thả năng là con đi yên, con đi yên con đàn nhà này nên đâu nào biểu là nó là bởi vì cái gì mà con đàn nhà nó lớn này nó nhiều tiền tiền cũng một tiền tiền gì cả nó là tôi mà đưa tiền của tôi mà có tiền nhà này tất cả mình gọi về để là tôi nhiều tiền này nó luôn được nó ý là nhà chỗ nhà mình à con đàn nhà nó lớn nó luôn được nó tôi đa chỉ ăn nó nhận được với ai đấy ta chỉ để quên chuyện gì hết đó là dễ miệng mà ไอ้ฐานุริยะตัตตะหาจารย์ก็ไม่ได้เรียนวิตังปะกัตเนี่ยพอดีนี้พี่ก็อ่านอกจากจริงนะเนาะคนเนี่ยลงๆมั้ยคือว่าอย่าดีนี่เนี่ยไม่ล้วนนะมันจะไปดูเลยมาเนี่ยไอ้มาควรซะดูน่ะเอ๊ะได้นี่เนี่ยอีมาเนี่ยมาพูดตัวเองเนาะตัวเหมือนกับอุโมงค์ที่ใจเนี่ยตื่นท่าอ่ะไอ้ฐานตัตตะหาจารย์ก็ล่ะเนี่ยยัตตะปุราเนี่ยพอดีเนี่ยนอกเนี่ยไอ้ดังเจ้าเด็กสัญญาณนั้นมันนั่งชอบตัวอย่างนั่งชอบเองเนี่ยป่วยตาละเนี่ยโดนลงไปก็สิ่งแบบอย่างนั้นเราจะมาเทียนที่มือเนาะตอนที่มีเจ้าต่อมาแต่ตอนนั้นได้เกิดมาพี่มันคนนึงจะสิ่งสารตาละแบบนี้จะลงเป็นหนักเนาะแต่ประธานยานีเนี่ยจะยองรอยชอบตาโอ้เจ้าบุษสัตสัตนัดนัดเด็ดตาမနက်တန်ကကြောင်ကတ်တော်လားတည်ရတယ်။အဲတွင်းတွင်းနဲ့အကြောင်းပါကြောင်းတာပြင်းကြတယ်။ဟုတ်ပါလား။ဒါမှမဟုတ်သေးအောင်ကြောင်းတာဟိုးဆိုဖေးရမဟုတ်ဘူးတဲ့။ဖေးအောင်တိုင်းပေါ့နော်။ရအောင်မလား။ဒီပြတ်သွားတယ်။အဲဒီနေ့ဆက်ပါနော်။အဲဒါတပီးသူတည်ထားလိုက်။ဒီနေ့ဒီခုနေတော့နော်။ก็แบบนี้เลยอ่ะครับบางอะไรเพิ่มไปมันอ่ะไอ้เนี่ยอันนี้เลยมันอันนี้เนี่ยนี่คนอะไรมีเป็ดมีเป็ดตัวอ๋อไอ้นี่มันมีละมีได้นะมีได้นะมีได้นะเออเนาะเอ้าแม่แม่อ่ะที่ดอดาขึ้นเลยสิเนี่ยที่อย่างอ่ะแม้ไปเลยเนี่ยที่นิพพุทธตัวเนี่ยนี่มาแก้ไขให้ด้วยအဲ့ဒါတည်းမျိုးရောင်ဖြစ်လာတာတွေ့ရတယ်။အခါဒီနာဂဖြစ်လို့ရှိရင်တဲ့ရဲလာတယ်။ဒီအောင်တန်းလာတယ်ပေါ့နော်။ဒီရဲရှင်းတဲ့ပလန်ကဒီဒီရဲလာတယ်။အခါမောဟဆိုတာဒီအတွေးများအဲမိမောဒီအမဲသာရှိတဲ့အရေလူပဲဒီကျဲကျဲဖြစ်တာအကြောင်းပြောင်းသွားတယ်။အဲ့ဒါဝိတက်တည်းများလို့သိမှုရတယ်သူဆက်တာများလာရင်တဲ့
ဒီပုံရိပ်ကြီးရောပြေးပြတဲ့အောင်ဖြစ်တာ။နောက်စိတ်ကကြည်လင်သွားရင်လည်းဝါလာတာ။အဲ့ဒါမေတ္တာအိုင်းတော့နော်။တန်နေရဝါလာပြီနော်။မေတ္တာလည်းရကြည်လင်လာရင်ဝါလာတာ။နောက်စိတ်ကတကယ်ကြည်လင်လို့ကိလေသာဆင်းရဲသွားရင်ဘုရားကဖြုတ်ပွဲတောက်တောက်လာ။ဘုရားကဒီတကယ်မြင်တဲ့ပုဂ္ဂိုလ်ကြီးတဏှာလောက်ကအမြဲတမ်းနေနေတာ။ရှိနေနေရတယ်။ရံသာထွက်လိုက်ရင်တော့တော်တယ်ပဲ။ဒါအယောင်တို့တကယ်ပြောင်းတာပြင်ကြတာကိုသိဗ္ဗံသောကလက်ခံနေရ။ဟုတ်လဲဟုတ်ပြီ။ဟုတ်လဲခလား။ဟာမင်းကြောက်။ကုသိုလ်တက္ကဘယ်အားသာလက်ခံမလား။လက်ခံပြီနော်။ဟုတ်။ဒီသေးသေးနဲ့သိကြတယ်၊ကြိုက်တာကအာယုသဘတ်နဲ့။ပတ်လိုက်မရနိုင်ဘူးလား။အဲ့တော့ဘုရားယူသားကလက်ခံတယ်။ဒီဘုရားရှင်ကိုယ်တော်ကြီးကြတော့သိကညွတ်တိုင်းတကယ်လို့များအမှန်တရားတောင်းယူကိုရွှေလို့နေတဲ့ရွှေဖြစ်နိုင်ပြီ။ဒါကပြောလဲဆိုတာမန္တန်ကြီးကဘုရားကိုချပူရနော်။အဖေကသူ့ကိုပြန်ပြီးတော့အများနဲ့ကြားအောင်တဲ့သဘောတော်နဲ့ဘုရားအတန်တော်သိညွတ်တော်ကြား။တောင်းကြီးမှန်ကြီးတဲ့ကျွတ်တော်ကပုဂ္ဂိုလ်ကြီးဘုရားကတော့ဘုရားပြည်နဲ့ဘဏ္ဍာကပြန်ဟောရင်းနဲ့နော်။ဘုရားပုဂ္ဂိုလ်ကြားအောင်များကြားအောင်သိကညွတ်လိုက်တာ။သူရဲ့သဘောတဲ့ဝိသတနာရှိတဲ့ပုဂ္ဂိုလ်တိုင်းမှာအမှန်တရားတောင်းမှမြင်တဲ့တောင်းလို့ကြီးရတဲ့တခြားမြင်ကြီးတွေဤတွေတန်နေမပြောဘူးရွှေဤဖြစ်ပေတယ်ပိုင်နေတယ်ဘာဘာတော့မတတ်နိုင်ဘူးဒီမှာကဘုရားဘုရားသုံးမှာကတဏ္ဍသက်ဖို့ပြတ်ဖို့ဒီဟောရတော့ဒီမှာကြားရတဲ့သာသာမြင်များပုဂ္ဂိုလ်တွေသွားတာဖြစ်ပြညာလားလို့ကြားရတယ်နော်ဘယ်တဲ့ဖွဲ့အားရိတ်နေတယ်ကုသိုလ်တန်ကအရေးကြီးပါလားတက်တွင်းပါအဲဒီကုသိုလ်တန်ဘာသာဘလောက်ကျယ်လဲဆိုရင်တက်ကြောင်လာတိတ်တတ်တာဇမနဲ့အဲ့ဒီတက်ကွင်းနဲ့ဝင်နေတာမဟုတ်လို့ဘုရားရှင်နေတယ်လာလို့ကုသိုလ်ပြုတာလုပ်တတ်ကြတယ်ဘုရားချမ်းသာဆုံးတမင်းပြန်ဖြစ်တာနော်ဒီကဘုရားတော့မသိပါဘူးဘုရားနေဖို့ပေါ်တယ်နော်ဒါပေမဲ့ဒီရှိပါတယ်နေမင်းညာတဲ့တလောကတော့အင်းတန်ပြေးတယ်ဘလုံးလုံးနဲ့ကတုန်းကနေမင်းရရသိပါလားအဲ့ဒီအမောင်များတဲ့မောဟကတုပ်ကဘုရားကမသိပါဘူးသိတာနော်အောင်ဆက်နော်ဒီနိုင်ငံမှာလည်းပြီးပါလားနော်မန္တန်မိုးကြီးရဲ့မင်းကြောင်ဟောတဲ့နေရာကြီးနရက်တဲ့သူတွေဟောတဲ့နေရာကြီးရှိပါရင်တန်းနဲ့သူပတိတဲ့ပုဂ္ဂိုလ်များဖြတ်သားခံတာပဲဒါမှမထားကြဘူးလေဘုရားကဆိုကိုတော့ထားတယ်နော်ဒီကနေ့တော့ဟောပါမယ်နော်မထားပါအဲ့မှာပါအောင်နော်ကုသတန်မှာကကုသိုလ်တရှိန်ဟာတန်ခါတက်ပြီးပန်းလာတဲ့ခါအဲ့ဒီကကျင်ရပြီတန်ခါအတောတော့မြို့သားကပါနေဘုဒ္ဓဘုရားမှာနားနေတယ်နော်အလိုချင်တဲ့လေးတို့နဂတ်ဌာနနေပါပဲဘောအဖိုးကြီးဒီတော့ကခိုင်းပြာကြီးတွေပါပဲအဲ့လိုလေခင်ဗျားဒီဝါဒနာဖခင်ခိုင်းကြရမယ်နော်။အဲ့ကျန်တဲ့လမ်းမှတို့အသက်မှာတို့အင်းနေသေးသေးခိုင်းတဲ့သေးသေးမျိုးစုံလုပ်ဘူးလေ။သောကိပညာကြီးပေါ့နော်။အသက်စင်တဲ့အဖြစ်တရားအကြီးအပညာသာဟိုလေးလာကြည့်တော့ပျော်ရမ်းမှာပုံခံလေးလာ။အဲ့တော့စမ်းကြည့်တဲ့အခါကျတော့ဆယ်ကတစ်ခါလည်းမတိုက်ဆိုင်တော့ဘောမန်းတိလာတယ်။အဲ့သွန်ပြီးဘုံရယဟန်ပေါင်းဘူး။ကဲဒီညောင်ပဒနာကဲသူဘယ်လိုလာပြီလားလမ်းကြောင်းကြာတာ။အော်ပြန်ပြရမယ်တာဝန်ရှိတဲ့ကြာမှာပြန်တယ်တော့ဘုရားကလည်းကိစ္စအများကြီးနဲ့အမှုများရင်ကဲတရားနာနေတယ်။ဒါလည်းမှတ်ပါကိစ္စနဲ့ဝေယဝိသမတူဘူးတဲ့။ကိစ္စနဲ့တူတယ်နော်။ဒါမင်းကသမီးဘုရားပြရတာကိစ္စကလားဒီနေ့မလို့ဒီနေ့သုံးသုံးပါကိစ္စကဘဝဇ္ဇာမလုံလို့ရတယ်ဒီဟာပေါ့နော်ဝိသောရဇ္ဇာစက်တိုက်ပြန်တယ်မလုံလို့ရတယ်ဒီဟာဒီနေ့မလို့ပြင်ရှုံးမကိစ္စရည်ဟာကိစ္စပါလားသူတွေမှာကိစ္စရည်များကြကိစ္စမင်းမြတ်တာဘုရားတဲ့ကိစ္စမင်းမြတ်တာဘုရားဒါအပူတွေလေသူ့ပဲပဲအားဆိုင်တယ်ဘယ်လိုအေးမှာလဲနေတော့ပတ်တာပြန်လာပါလေအဲ့အပူတွေငင်းအောင်လုပ်ပြရနေတာအဲ့တော့အပူရည်များတဲ့ကိုသံဃာမင်းတို့လိုအေးအောင်လုပ်ရမလဲလို့အဲလုံကြီးချမ်းသာတဲ့ကရှားဖို့ဒုလားနေတော့မြန်မာတော့မရှိတာပြပါဘူးလောကဓမ္မတော့တကယ်တော့အစင်မရှိဘူးနော်
And Piyama Nishara Dhamma, Kunata Kudo Dhamma. Yama Kitta Dhamma. And Bukhai Madhara, Yu Kitta Dhamma, Ajah. Dhamma Kitta Dhamma. Yu Kitta Dhamma, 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 Even at the Guru Yahame, and now Banga, the regret by Songhammer, think I know like it. Do you have that way? Yay, you may jump at the Bama. So, Maria, below my name, Lady Even, Tony, give me enough for me. At that, he be sounded. A little energy did not be a champion, but the Matana, a boya. And it is a boya, the son of home, did I? And now, let me hear it, and I do make you with all in. We leave back on, but think I know that the little me I am. You are planning your attendee with Longa, Adamia, Punya, a Jane, a the one, Yangara, and a Benya, that don't let you have been able to. Quilly and Vida, Quilly and Vida, And Menet, Sonda, the way he did, the Tennessee pull up at my mother and me. Eighty months, I didn't make him pay me, and I am. No, down on the day, pay me, yeah. A young lady, the mini lady who would like to die with that, you know. My young lady, young man, who go there to say, bit of it, who go there, a bit of it. ตริยาญาณเยอะพอแต่ถ้ากุกุเนี่ยทุสิทธิ์จําเจอบ่อ๋อกุกุเนี่ยทุสิทธิ์ครับไอ้กุฏาตะมีเลยทีเนี่ยกิริยาของรู้ชื่อเนี่ยมีกิริยาเนี่ยคล้องอ๋อเออนะเนาะไม่ควรเราเกลียดมหากว่าฮะถ้าดูขันธ์ธาตุกุกุเนี่ยทุสิทธิ์เลยครับเนาะเป็นแต่อภิเษกเนี่ยอภิบาลขันธ์ธาตุเนี่ยครับเออซึ่งมันจะอะไรเนาะไอ้สาธารณะเนาะปัญญาลงเนี่ยตามว่าตาติ ตัญญาลงเลยไม่ต้องมาเกี่ยวไม่ได้ตาเลยไม่เกี่ยวเดี๋ยวสานิมาเนี่ยเกลี้ยงไว้ดูเธอหรอกโอ้ยบุมาท่านเอกโคนี่กูดีไม่ได้เวรเวรเนี่ยถ้าดูการงานมีก็อู้ยันสานการงานมีอะไรอะไรก็เสียใจในที่นั้นพอแล้วแต่เบี้ยมาแล้วจะจ่ายไม่ยากแต่ไปได้มาไปด้วยจุดนั้นสานิมาชีดเอาอันนี้เลยโยมาเวรก็ตั้งแต่ อันนี้เราดูที่มือเนี่ยอันนั้นเป็นไงมันเลยมือเป็นนั้นเราต้องการนั่นอารมณ์ยาอายุทวดอันอันเปลี่ยนอันแบบนี้ซาเลยที่มีโยเลยอาบัวนี่ก็เป็นเรื่องที่หมดถ้าอันต้องการอันเดียวก้าวหน้าอันแบบนี้อันเปลี่ยนโยตัดทิ้งวันนี้ตาดีใจเนี่ยเชิงการละพันธุ์ดีตัวยังสังหารไม่ได้ ไอ้ดอกเด็ดแทนมาคือเด็ดจริงๆเนี่ยแกเนี่ยมาสร้างการศึกษาที่ดีนะสร้างการเข้าถึงตัวเองนี่หรอแล้วท่านเนี่ยเยอะอ่ะอยากทราบอย่างนั้นเชิงในเดียวกันนะครับแล้วเราสร้างงานในตัวเองนี่หรอแต่แทนเดียวไม่ใช่เด็ดแทนได้ไอ้แสนสวยเนี่ยเรียกวิจารณ์ทุจริตเนี่ยหรอแกเงินนั้นเนี่ยว่าเนี่ยว่าอยากทราบอย่างนี้ว่าไอ้ดอกทุกข์มันมีเด็ดแทนแล้วเช่นแต่เพื่อนเราเป็นมิวส์ได้ตอนนี้ ก็ยังในที่ดาวอันวิเศษนั้นเป็นไอ้อันเรกาลามาเลยเนี่ยยันยันสามัญสัตว์ดูทั้งหมดไปเรียนวายุว่าอันเนี่ยอันใดไปได้กลัวอันเดียวไอ้อาหุ่นแค่มันไม่ตรงเนี่ยแล้วชาวบ้านจะเส้นเท้าอะไรอาตองไอ้แต่ยังยันเลยดาวยันยันเอเฮเลมตาดูจะไปงานซาใช่ไหมที่สิ่งอย่างนี้แต่พันเนี่ยนานเลย เขาบอกนะดูได้ยินนะที่มีอะไรเป็นกิ่งทางอาเมียทางเนาะก็เลยนะเนี่ยตุ๊กตาคนเดียวคนมีได้ยักษ์เป็นผู้นั้นเสกคนเดียวไม่ใช่หรอกพอมาเนี่ยที่มีนาโบมีนาเนี่ยมึงเลยเช็คเช็คแม่ตุ๊กแกกันที่เป็นผู้บริหารยังเสียไม่หรอกเดี๋ยวนี้เว้ยเจ้าหน้าผู้เจ้าบุญยากบุญยากยังไม่เป็นอะไรแต่เจ้ามึงทราบมั้งยากเลยอะทุกอย่างเอาแบบนะ ตาเป็นอย่างนี้ไม่เป็นส่วนใหญ่ตาที่เขาอย่างนี้เนี่ยเท่านั้นมีที่แปลงอะไรกัน
အတေရဟန်းညေသူငါတဲ့ဘာပါဘူးဒီအိန္ဒိယမှာဒီဗောဓိပုရောဖူးဖို့လို့အလေးတားရှိတယ်နော်ဒါဖူးလို့စီမံတော့ဟာပြည်နယ်တကြလေးဖြားနေတယ်ဘုရားဒီဘက်ကတော်ရင်ဒီမှာမရှိဘူးနော်အဲတော့လည်းဖြတ်မိန်မရာကြီးဖြတ်အာကလန်းတော့ဆုံးမှလည်းမရှိတော့သင်္ခါကြတယ်ဘုသူခေါ်ဖောက်လို့ခုနဉာဏ်တိုင်းကြီးရတာတက်ပြီးတော့ဉာဏ်တန်ပါဘူးတက်ကုန်စလောက်ဖြစ်တယ်နော်သူပြန်သွားမယ်ပြီးတော့ပြန်တော့ခဏတည်းတလန်းလို့မှတက်ပြန်လောင်းလာတယ်မိဘစားသွားကြအဘိုးရိဒီမှာကိုပြိတကဒီပြန်စကလေးရပြန်မှန်းပြီးဖြားအထနိုင်တော့ဆရာလည်းသူမပန်းဆိုတော့နောက်ဆုံးပြီခဏမှကြတော့မှာဒီကမဲ့ဆင်းဆင်းဖြစ်တယ်အကောင်းဆုံးကံမြတ်ဝိုင်းပြီးကြခင်ဗျာတဲ့အပြန်လန်းတာခင်ဗျာမပိုင်တော့အာလုံးနဲ့တူဝရာရှိပါတယ်ဗျာခင်ဗျာအာဟုလာလာပါအဘလို့စီမင်းကောင်းပါမလဲခင်ဗျာဟုတ်ကြအဲ့မှာဘုရားပညာရတယ်ငါ့ရဲ့ကမပူကြနဲ့တဲ့သမတ်ဘောစီတဲ့စမ်းသက်တရားငါ့ရဲ့ဒိဋ္ဌိကျင်မှာသိနေတာဒါကောင်းမှမပါအာရင်မှလည်းဆောင်းမထားကျန်လုံးလဲသာမထားဘူးဟုတ်ပါလားပတ္တမရစေမထားဘူးအဲ့မှာဘုရားတို့ခင်းနေသေးတဲ့အဆောင်ဘောနဲ့ပေါ့ပါဟာအရှားကမှမဆိုင်ဘူးအသွေးတိုင်းကဂျင်းတဲ့ကတ္တိအိတာအဲ့ကဒီသွေးပြီးတော့အားပေးရတာနော်တပတ်သားလူကျင်တာဘူးစဉ်းစားဘယ်တရားအရင်လူကျင်လို့ညက်နေတာတောင်းတာလားဘူးတက်လူခံစားပြီးတော့အံကြီးတာတောင်းချောက်ဝါရီတူဘိုက်ဖြစ်ပေါ်အံပလိုက်ပြီးတော့သာပြန်ရတယ်ဆိုဖက်သားပြောတာစိတ်ကစက်တာကားကားဟုတ်ပါလားဇာနပတ်ကအန်ကြီးပြီးတော့တကယ်ပြောတဲ့ပြည်ပြီးမစားနိုင်ဘူးသူကပြန်ပြီးတော့အစာတောင်းလို့ရှိရင်အလုံးလာတဲ့အန်ကြီးမတက်ဟုတ်ပါလားအငိကျင်တော့စိတ်သာတောင်းလို့ပြောင်းဆက်ဥစ္စာကလည်းမမီမနေနိုင်ဘူးဟုတ်ပါလားအဲ့အာရတာပြန်ပြောင်းမယ်နော်ဒီနေ့ခက်တယ်နော်ဖက်သားကဖြစ်ရမေတ္တာနဲ့တကယ်ချစ်ရတာနော်အိတ်ကညွတ်တယ်ဆိုတာဖွဲ့ရပါမယ်နော်ဖွဲ့တဲ့အခါမှာတွေးထဲမှာကကိန်းထားတာကုနာအမျိုးသားကယခင်ရင်းနဲ့ဖိလိပ္ပီးရင်းနဲ့ငယ်သိတ်သာသားတယ်နော်အပေါ်ရင်ကြည့်တာပုံဘူးရင်းနဲ့ကြည့်အောင်ပုံပုံနဲ့သူစိတ်တယ်တဲ့ဘောပြဝနန်းလေးပြီးတော့အမနာဆာလောင်းတော့ယူမခံစားနိုင်လို့အန်တွေးတာအန်တွေးတဲ့အချိန်ကလည်းတောက်တောက်တာလည်းပဲတွန်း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 ပြီးပုံအန်ကလေးဝါရအဆိုင်ပြီးတော့တကယ်ပြောပြီးအန်အရင်ထိုင်ပြီးဒီပြေပြောတဲ့ပြည်ကသိတာဆိုသူကလုံးပြန်နိုင်တဲ့ပြည်ကဟုတ်ပါလားအဲ့တတိပြီးထားတဲ့အဲ့တရားတဲ့လူကျင်နာဖွဲ့လို့ဖွဲ့တဲ့အခါမှာအစားနဲ့ပတ္တသာတတိထင်ထားတာအစားကိုဖွဲ့လို့ရတာဟုတ်ပါလားအဆိုင်ဖွဲ့လိုက်တော့တက်ခွင့်ရခြင်းကြီးပြီးအချိန်နဲ့ပြောက်တာအဲ့တော့တက်မှန်တရေပါအသိတော့အစက်ကမှဖြင့်ဒိဋ္ဌိစစမြတ်တက္ကသိုလ်ဆိုရင်ဘယ်နည်းလဲ15မိနစ်ဆိုတော့ပုံများတာအမြန်လိုက်ရဉာဏ်နဲ့ထပ်ပြောဟုတ်ပါလားအဲ့တော့အဲ့ဖြေဟုံကြီးကစက်ကွင်းလိုဖြစ်တော့ကောင်းဝဲအကျယ်ကြီးပဲအဲ့သူကအစာကိုညှို့လိုက်ပြီဆိုရင်စက်ကွင်းပြီးတဲ့ပုံပုံကြီးကအံတွေးနေတော့ဘုမနည်းနဲ့မနည်းနဲ့ဖြစ်တယ်အရေးကြီးပဲနော်သူစိတ်ကသာမို့သူ့ဘုံမသာမို့စိတ်ကသူ့သာမို့သူ့မျက်နှာသာမို့ဒီနေ့တန်းတမ်းအောင်ပြင်ရတာဘုရားအရာများဟုတ်ပါ့လားအမှန်ဌာနမှာဘုရားသုံးနေခဏကိုယ်တိုင်ခဏလေးကိုပေါ့ပါတယ်ဘုရားရတာပြေးပြီးကြော်တာတည်းကဒါသမားနည်းနဲ့ရဟုတ်ပါ့လားသိအမသက်ရအဲငင်္ဂါကြီးကတော့ဝန်တိုင်းရှိတာစအဆိုင်ပြီးအန်ကြီးကျော်နေတဲ့အာဘုသက်ရတာဟုတ်ပါ့လားအဲအဲ့ဒါကတော့အတဏ္ဍီပြီတဲ့ဥပပါဠိခေါ်တယ်ဥပပါဠိခေါ်တယ်အသယအဲဆရာပုညာဟုတ်ပါဘူးလား
ဒါပရမတ္ထကအသက်ပါပြီပြီးတော့မှပရယရတကယ်ပြောရပြီကတော့လည်းအာဟုတော့ဘုရားရှင်ကတော့အသက်ပါပြီပြီးတော့မှပရယရတကယ်ပြောရပြီလို့ကစားသားလာတယ်ဒါဘုရားတဏ္ဍာမှာဒီတတိပြန်လာတော့ဖိဖိလို့ရတယ်ဟုတ်တယ်နော်ဒါအဓိကကျတာဗာလဲဆိုတော့ဒီစိတ်အသာသာမှပူရတယ်ပရကြီးပြီးတကယ်ဖြစ်ရတယ်ပရယရလည်းပြောခံနေပြီတဲ့ဒီလားပြီးဗန္ဒလုံးအရာတွေပြီးဆက်ပြီးတကယ်ပြန်ယူတာကပြီးပြီပဲတဲ့ကျွန်တော်ပြန်ယူလို့သားနဲ့ပဒန်းရည်ရခံတဲ့ပြန်နိုင်ပြီမှာစာသားတော့အဲ့အချိန်ဟိုနေတဘိုးတွေဖြစ်နေပါပါအဲ့တော့ငါ့ရှင်တို့တဲ့ငါ့ရဲ့အဝိဒ္ဒရှင်မှာတိတ်ကြပါခွဲတဲ့ညအဆောင်ပြပါဘူးဟုတ်ပါဘူးအဲ့တော့ငါတည်သွားရင်တဲ့တကြိုလိုက်တာတဲ့ဓာတ်တော်ကြတယ်တဲ့ခါကြတာလေအဲ့ဓာတ်တော်ဘူးတဲ့လို့ဒီလေးဆောင်းသွားကြတဲ့ဓာတ်တော်ဒီကြီးဖြစ်လဲဆောင်းသွားနော်တမန်ဆောင်ကြီးရရေသိထဲမှာတဲ့တပိကြီးပြကြညာလို့ပါလိုက်တယ်အဲ့ကျန်တမှုသားတဲ့ခါဒီကိန်းရောက်ပြီးသူ့ပြီးတော့တကြူကြတာပါနော်ဓာတ်တော်ဒီကြီးကြအမှန်ရင်တတိကာပြီးတော့ရေစက်မှတ်တဲ့ငန်း900လို့တားရမှာပါနော်အဲဒီပိမှန်ကြီးတန်းကြီးပြန်ကြရဲအပြန်လည်းမှသူမပါတော့ဘူးနော်အဲနတ်တရားစိတ်ကြီးပြောင်းပြီးတော့သူပါဆိုပဲတဲ့သူကြောင့်လည်းမရှိသေးဘူးအဲ့မှာဘုရားအံ့ဩတာအဲ့မှာဘာသာဝလဲဆိုမှသူသိတတ်တဲ့ပညာနဲ့အထပ်ပါပြီအတန်ဒီရမှာထောက်တယ်မလားအဲ့ဒီကသွားအားနေရပါဘူးဒီနေ့ဆရာကသူကလုံးတော့မယုံနိုင်ပဲနဲ့ဝမ်းမြေပါရမလားအဲ့တဘောနော်အဲ့ဒီဓာတ်တော်မှာဖရားပါလာအဲ့ဓာတ်တော်ရဲ့စကွေးအိမ့်တာလေအကျဉ်းကြီးဖရားရှိတော့ဘုရားယဟန်တော်ရဲ့အဲ့ဓာတ်တော်ရဲ့အရှိမလေးဘွားပါလာကနားကလက်တရားဒိဗိကလေးဖိတ်တာသိက္ခာကျတာမနေနိုင်ဘူးလေဆွေရတဲ့မှာရှိတော့စိတ်တွေကြောင့်သူတို့လည်းဟုတ်ပါလားဆိုအတန်မြတ်ပါလေအလားပဲနော်ဘုဒ္ဓပစ္စည်းလေးတွေရဲ့လက်ထဲမှာသိပြီးစိတ်ကလေးဖြစ်ပြီးလို့ပေါ့နော်သူအခိုင်မဲနေတယ်ဆွေရရှိတာပြည်သားဒီလက်ကအမေလေးလေးပြောတာပါပဲအဲ့ပမာသူ့ရဲ့ဆွေရကြောင့်မဟုတ်ဘူးအလက်ထရွန်ပရိုဂရမ်ပတ်ပြည်ရတာညာရေးမဲ့ပြတာသူအကြိမ်မှပြင်ပေနဲ့ဒီကြီးနဲ့ဟာပြပြလို့အမနာတည်းဆက်တာတဲ့သာမန်ကသုတ်တပင်းရဲ့လက်ကလုံးနဲ့ပွာတာတဲ့ကြီးနဲ့လက်ကလုံးနဲ့ပွာအဲ့လက်ကဒီနဲ့ချက်လိုက်ပြပြနေတယ်ဆိုသိမှတော့ကလက်ကအကြိမ်စရာရဲ့ကြီးကိုပြပြအောင်လုပ်နေရတယ်နီးတီတော့လုံးလုံးမရဘူးနော်အမလို့ဘလောက်ကလုံးလုံးတဲ့မှတ်ပါအောင်အဲ့မှာကုသိုလ်မရှိအဲ့ဒီကပျောက်တာပဲအဲ့ရတဲ့မိုင်းလည်းပဲတန်းမစင်းစင်းရတာများတယ်သူ့ကိုစီမံရတာမှတ်တာအဲ့တော့ဒီမှာဆွေအားကောင်းသွားတော့အဲ့ဆွေအားလည်းတော့ဘယ်နဲ့လက်ဒီမင်းနိုင်ဘူးတဲ့ဟုတ်ပါ့မလားလောင်းတော့ပဲသိရတယ်အဲ့တော့ဘုန်းတော်ကန္တာကိုကြီးကဘုရားတို့ရင်းပြီပေါ့အထက်မှာကြီးဆွေအားတူလားဘုရားတို့ကအိမ်အလုံးကြီးပိုင်တာတူလဲရတာဒီကအိမ်လေးငါးလုံးပိုင်နေချုပ်တလုံးတော့အနေနဲ့ချုပ်လည်းအငားနဲ့ဘုသူကြဘူးနော်တခါချွေးပိုင်နဲ့အတိုင်းတာတူလားသိမ့်ပိုင်တာတူလားတားပိုင်တာတူလားဝက်ခဲလေးပိုင်တာတူလားဒီကဘုသူကြီးတလုံးအပြည့်ချွေးရတဲ့စိတ်တန်လေးလေးမှမင်းကိုလှည့်ဝင်ရတာခိုင်းဘုန်းကလေးတယောက်ကတော်စင်းရတာအံ့ကူများများအမြင်ထက်တော့သူဘုန်းရဲ့တဲ့အမြာတဲ့အင်းတော်တော်လေးရဲ့ဒီမှာလူအပေါင်းနိုင်တော်တော်လေးရတာလေအရှိတော့ကောင်းတဲ့အင်းတွေကိုကသွားပေါင်လိုက်ဓာဝင်လေးပြန်ရေးလိုက်ခင်းချက်လိုက်ဒီနေ့လည်းကြိုင်တဲ့ကဓာဝင်ပြန်ပြီးတော့ပေါင်လိုက်အင်းတွေပြန်ယူလိုက်အဲ့လိုနေဝင်ရရင်စင်းရတာတွေ့ရတယ်အဲ့ကလေးကြီးတော့လည်းလေတဲ့အကူအကြည့်သူများအရင်လေးပြမုတ်တာကောင်းမှုတဲ့ကလေးဖြစ်နေတွေ့နေတယ်ဆက်ဖယားမရှိရင်ပြည့်စည်ရင်ကုနာနေပါမလားနဲ့လေပြဥစ္စာတည်းအားလုံးလားတဲ့အဲ့ခွင့်အားနဲ့အားရှိမှသာပြေးတာလို့ပြရတယ်။ဟုတ်ပါ့မလား။
တာမလို့ကျောင်းကြီးကဆုံးမှလည်းဘယ်လိုအပွဲစီပဲဖြစ်ဖြစ်မေတ္တာတန်တဲ့စီနာမှလာပြီအိုင်နေပါလေကိုကြည့်ပါဦးဘယ်လိုပဲစီပဲဖြစ်ဖြစ်မေတ္တာတန်တဲ့စီနာမှလာပြီအိုင်နေပါလေမေတ္တာလေးပါပါဘယ်လိုနေရမလဲအတားဆန်းလို့မရဟုတ်တယ်ဒီပြည်ပြည်ပါဘယ်လိုအပွဲရည်ရည်ပြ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 ည်ဒီပြေဒီနာကိုပြေဒီနာပဲသူကလည်းနာပဲလေခံစားပြီးအပြည့်ခံစားတော့လားအဲ့အာဘာဖြစ်တော့လားသူ့ကြီးလို့ရတယ်ဟုတ်တယ်လားမေတ္တာနဲ့ချီနှောင်းနေသူကဥစ္စာကိစ္စနဲ့မေတ္တာနဲ့ကုနာကုသိုလ်ရှိရင်လည်းဘယ်သူမှပို့လို့မရဘူးဒီမှာတပင်းတည်းရဲ့အဲ့လိုမို့လို့အပြောပါးညားလာပြီးကိုရင်နာကိုရမပြောတန်းတန်းလာရင်ပြောသွားပြအပြောပါးများတယ်လုံငန်းချက်ရင်လာဒီမြတ်ရဲ့တာရင်လာဆိုပြိုင်နေပြီမာနဆိုရဲ့အေးသေးလားသူရဲ့တာရင်နေလုံငန်းချက်ရင်လာသူရဲ့တာအောင်ဆိုမာနကြီးပါလာပြီပူလာတယ်ဟဲ့လားဟမ်ပြောပါလေများလားတာလုံးတွေပါလာပြီအေးတဲ့ပြတ်သားပြီဒီကတော့တိုက်တလုံးပုံသားပြန်ပြီအသည်ပြုပါပြန်ပြီပိုင်းပါဆိုကမာနရများလားအပြိုင်တွေများလားအကျိုးတွေများလားပြီတရားမိလို့ကြည်လာသုံးတော့ဟောပါရဲ့အဲ့တော့ဥစ္စာပြည့်စုံများလည်းပဲတဲ့ကိုယ်တိုင်နဲ့အကျိုးမတည့်ရင်မနေပါဘူးလို့မှတ်ရတယ်။ဒါအလောင်းတော်ကြီးကြောင့်ဖတ်တော့မင်းတို့ဆရာဟောတာဖတ်ရမှာမှတ်ရမှာဘုံနာသူကဘုရားတစ်ခေတ်ကဂါထာ၄ခါအလားပြီးတော့တဏ္ဍပဝေဃာသဟာပြီးတော့ရုပ်ပြီးတော့ဘုရင်ကျေးဇူးတင်လိုက်တာအတူတဲ့စိတ်ကူးနဲ့နောက်တော့ရရအံဝင်နေတဲ့ဈေးသားပြီပါသူသားပြေးလိုက်ရင်ဘယ်လိုနေမလဲဆိုတော့သူကခနဲ့အားမပြီးသူသားပြေးရင်သေးပါ့ဒီဥစ္စာပြည်မတန်ရင်သေးတော့မေးတယ်ကောမရဘူးတခါရွာသားပြေးရင်ဆိုသေးမှာတဲ့မရဘူးတခါတသိန်းပြေးရင်ဆိုရောဂါရသေးမှာတဲ့အတထောင်သေးပြေးနေရမတန်ရင်မရဘူးဆိုတာသိရတယ်ကောင်းလေအဲ့ဒါကိုရင်းပြေတော့ကရန်ဆင်းတဲ့ကလေးတွေပါတောက်တောက်တာဘာအဲ့ဒါကတွေ့ရအမြဲတမ်းပြင်းပြီးတာငါချက်တစ်ပတ်ရနေတာအဲ့ဘာလို့ရောင်းဝယ်တော့မင်းကဘယ်လောက်ရင်းရလဲဆိုတတောင်းတော့ပြင်းရပါလေဗျာတသက်ရင်းလို့ရမှာအေးအေးမိတ်နဲ့အဲ့မကလကြီးဘာတလားလောက်ကြာတော့ပြန်သွားအရင်တန်းအွေးတွေချင်းဒီမဖြစ်တာလည်းပြီးတော့အဲ့ပထမရတဲ့ညဆိုင်ဗျာတဲ့အေးအန်းစီချာတာဒီမှာတော့ဖြစ်တာလည်းတန်းစီမတွေ့ပါဗျာအစည်းတွေကလည်းပုံသွားပြီးတော့ဒီတင်မှာပုံနေကောင်းရတယ်ဒီလိုမရဘူးဒီလိုလည်းဖြားတာဒီတဲ့အငိုင်းပေးသေးတော့သေးမလားမသိဘူးမရဘူးအဲ့ဒါဖျားမရှိမရမှာမရတော့ဘူးဟုတ်ပါ့မလားအဲ့တော့ပတ်တာမင်းတို့ဆိုပြီးအဲ့ဒါပြောတာဒီတဲ့ဒီဝင်ဥစ္စာနဲ့ကံတော်ရှိကုသိုလ်နဲ့အကျိုးကျဖြစ်တာပါဗျာတသိန်းရှိမဲ့ကတသိန်းနဲ့ပို့လို့မရဘူးပို့ရင်ပို့မှာဟုတ်ပါလားအကျွေးလေတသိန်းတိမ်တသိန်းနဲ့တိတိရမယ်မရောတိကျအကျိုးကျဖြစ်နေတာဟုတ်ပါလားအဲ့တော့ကုက္ကုမကခုနကကိန်းနဲ့တက်ကြည့်တယ်ကြာလက်ခံပါလားလက်ခံပါနော်အဲ့တော့သွားရတတိများများထည့်ပါစိတ်ကညှိုတဲ့ပြီးမှာဟုတ်ပါလားဟုတ်ပါလားအဲ့တော့ပူနေမယ်ဆိုရင်သွားရရှိပါဦးနော်အဲ့ပူတာများလိုက်ရှိတာပို့ပို့တာတင်တော့အေးရောပါနေမယ်တော်ရင်တော်ရင်လည်းပုံပါပဲအဲဘုရားကပါလဲပြီးတော့ဘုရားကြောင့်တက်ပြန်အောင်နော်အဲနားလည်းပြီနော်ဘုရားသွားရအောင်အခုဘုရားကျမ်းကတော့တရားမပါဘူးတတ်သွားတိုင်းမှာဘာရပါတဲ့ပါရှိတာလဲ၆ပါးပါဘုရားအဲယက်တိအခြင်းယင်းဒီလေးခန္ဓာမှာကာလမကအိတ္တမာယုယက်တိလေးခန္ဓာသာသာသာတိစေသာမာပါက
အလဘတံသိတ္တနာယုတတိလေကနာသတာအနန္တသိလေကနာကာလဘတံသိတ္တနာယုတတိလေကနာကာအညာသာသိလေကနာအလဘတံသိတ္တနာယုတတိလေကနာကာဩအတွေ့တိတိတိလေကနာအလဘတံသိတ္တနာယုတတိလေကနာပါ။ငါတို့ကထိပ်ပြီးမနောရကပွင့်အောင်မလောင်းနော်။အဲတွေ့ကြဖြစ်မပြောအောင်နော်။ဒါပြီးပုံမှန်ပဲပြောအောင်အေးရတာအသိမပြေပါဘူး။အောက်ကကြမ်းကြမ်းကြီးနဲ့အဲ့လဲအဲ့လိုက်တာလို့ကြီးလိုက်။ဒါဒီအချိန်မင်းနော်။ပုံမှန်ကဇာတ်ဘောကြီးဖောက်ပြန်လာပြီ။မနောပေါ်မလောင်းနော်။အပြတ်မြင့်ကြီးတော့ဟာတဲ့။တဏှာဥပါဒါဆိုတာကိုကြိုက်တဲ့ပုံစံဒီလိုပဲထားတာသိတတ်တာသံဃာထားသိတောင်းတာဒီတဲ့ကောင်းတာကိုဘယ်ရန်ခံစားဟောပေါ့နော်ဘုမရတဲ့အာရုံကအစင်းနဲ့မပြေရောတဲ့ဒါခံတဲ့နဲ့မတည့်တော့ဒီနေရာမှာလှည့်လေးကြတာအပူလက်ထွက်သိတဲ့အာရုံချင်းမပြေဘူးအဲ့တော့မှကြီးတာတဲ့အစင်းမပြေပါဘူးကွာမကောင်းပါဘူးကွာအေးလားအပူလားအစားစားလိုက်တာပဲဒီကုန်းပြန့်သွားတာ။အစိုင်းနဲ့ဘုရားမကောင်းပါဘူးသတိပြပါဘူးလို့ပြောလိုက်။ဒါရှားတာ။ဟုတ်ပါလား။ဈာမရတာပေါ်တယ်မလို့ဘယ်။မဆက်လက်ဆက်လိုက်တော့ကုန်းကခံတတ်နေတဲ့တော့သမီးတော့နေနေကြတော့အေးမလားဘူးမလား။အကုဒီတွားလာတယ်ပေါ့တော့ပေါ့လား။နည်းနည်းနော်။ခံစားမှုတွေပေါ်တဲ့ဒီကမနှောပေါ်တဲ့ပေါ်တဲ့မှပြခုခံတဲ့ကျေနပ်တယ်ဗျာ။သင်္မေနဲ့ဤပါးကူလောင်နေအကုသို့။အဲ့ဒါတွေကအချိန်ကြာရနေရပြီလို့ရှိရင်ကုသိုလ်အားရော့မပါဘူးနော်။အားဖြင့်ဤပါးကြတာအဲ့ဒါပဲ။ဝိပု။ဟောပါရလား။ဒါမြဲမြဲကြီးတဲ့ပုံစံတွေကြီးတယ်။ကြီးနေအင်းမပြေတော့။အိမ်မှာမကြီးတာအောင်။အပြစ်တပြစ်တာနဲ့ကြည့်ရင်တော့လည်းပြောပြန်။အပြစ်ညင်နေနေနော်။လေတော့ကိုမြင်ထားတာဒီမှာမြင်လိုက်တာဒီမှာဒီတိထားတာသုဒ္ဓါသဘာကုစီတန်တဲ့သူအဲ့ဒါမတော့ပေါ်လာတယ်အခန္ဓာကအဝိုင်းဖြစ်ခြင်းနေရလေးတော့ဆိုရင်အစဉ်ပြေလားအပြေရင်နဲ့အေးလားမလားပူလားမလားအဲ့အနေလေးမှာမပြေမနေနဲ့လို့ဆိုတာညသူ့ဘဝအချင်းမပြေချာဘူးဆိုမှဖြစ်ရင်ဘယံပါဒာနဲ့ဒီကံပြေကြဘူးလို့ပြောလိုက်တာအချင်းနဲ့ပြောက်ပြီအဲ့တော့ကမ္ဘာကြီးပါတပိငါးဆက်ကပြင်းနေလားညာလားဒီတနေ့လောက်တောင်းကျမ်းနေအခြေကောင်းသေးလားအဲ့ဒါဒီပါကြတာအဲ့ဒါပုဂ္ဂိုလ်တောင်းမြစ်တော့ဖန်ကူသွားတယ်လေနော်အစီကံကြီးလေးလေးသိချင်တာများတယ်ဒီတောင်းလေးလေးအဲ့ဒါသွင်းနေခေါ်ပုံကဆွဲလို့မရခင်းထားဝဲသွားတယ်တတ်မှတ်ချက်တောက်ရမယ်ဒီရော့သွားတယ်ဒီပုံတော့ဟာအဲ့လေနော်အဲ့တော့မပေါက်ပေါက်နော်အိမ်မန်နေရတဲ့ကအေးတာကဘယ်ဟာများဘူးလားဘာလဲဒီသားအဲ့အဲ့ဒါဒီကလည်းဒီကကိုယ့်ရဲ့အကြောင်းကိုသိရမယ်နော်ကိုယ့်ရဲ့အကြောင်းမှာမတတ်တော်သူငါထင်ထားတော့တဲ့ငါနဲ့ငါအဲ့နေရမ်းမထက်တာသုံးသင်္ထအစားစားထားတာငါဒီပုံစံဆိုကြတော့ခိုင်းနေတော့ကိုယ့်အကြိုက်တရားများငါဝါသာဖြစ်သွားဘာပါမလဲ။ဒါကြည့်လိုက်လိုက်ရင်ကိုယ့်ရဲ့အိတ်ကအမြင်နဲ့တက်တက်ပေါ်လာ။ဒါဒီကုသသိထားတာလေ။အဲကိုယ့်ကျင်နဲ့တင်ဘူးကောင်းလိုက်တာဆိုတော့ကြည့်ကြည့်ပါ။အဲကိုယ့်ကျင်နဲ့မတင်ပြင်ထားလိုက်ရအဆုံးပြေပါဘူးဆိုရင်လည်းဒါပဲ။ကြည့်တဲ့ပြည်ကစကားမပြောဘူး။အဲ့ဒါကဒီကကိုယ့်အကျင့်နဲ့ဆက်လက်တဲ့အခါကျပုံစံကိုပြင်းအောင်မဟုတ်ပြင်းကောင်းတာ။အဲကောင်းမှကောင်းလို့အစဉ်ပြေလိုက်ရင်လည်းတင်းလာတယ်။အဲ့ဒီတော့မပြေမှုတွေပြတ်သွားတာကြည့်ပြီးလကားပါပါဆိုတော့ကြောက်ကြပါဘူးလားအချိန်နဲ့ညောင်းရတာမြေတော်ကမှတရေပါတသိန်းရောငါးဆက်ကံဆိုရင်တော့အမြိုက်ဆုံးပါဘုဒ္ဓတဲ့တည်းအမြိုက်ပုံပါတာအဲ့ဒါမျိုးတွေသူ့မိမိတွေပြီးပါကြကြလိုက်တကောကြတာအကြောင်းလေးပြီးပါဟုတ်ပါလားအဲ့အဲ့ဒါမျိုးတွေမသိတော့သူနဲ့ခတ်ချင်းပြီးတော့ယူသားပူတော်ကြခရီးအချင်းချင်းနဲ့ရှုပ်ဝင်လာတယ်အောက်ဘူးတဲ့ဘာပေါ့နော်နည်းနေပြီနော်ဒီမှာကြောင်းစပုံသိုးတာက
လူလူချင်းကိုပဲပြင်းမာတာဟုတ်ဘူး။လူလူချင်းနဲ့ပုံစံမရပြင်းနာဆန္ဒကမဟုတ်တဲ့အခါကျတော့တောင်းကြရင်အပြစ်ထားတာသာကူကသာပြတ်ပုံရတာတဲ့အောင်ခိတ်ထားရင်ဒီလိုသူ့ကိုထောင်ထားခြင်းနဲ့မိုက်ကရှင်းရမယ်။သူ့နဲ့ပစ္စည်းရှိရမယ်။အိတ်ကပစ္စည်းအိတ်ကနဝေးရနောက်ပြေဖို့ဒီနေ့ကတည်းကပုံစံပေါ်ထားတယ်။ဒီကန်ချက်ဒီမှာကြိုက်တော့လေးကြမသိတော့လုတ်ပြီးကျွမ်းထားတဲ့ဖက်ဘုရားကပွားပွေတော့ရင်းရင်းနဲ့ရင်းနဲ့နောက်ကတော့နော်အနောက်ကတော့ဘုသုဒ္ဓကိနဲ့အစဉ်ပြေဘူးလို့သွားသားနဲ့ဟောဒီကန်မရှိဘူးဟောပြောဆိုတော့သူရှုံးတာတော့ဒီပစ္စည်းကဘာမှတမှုရှိဘူးလေနော်အများကြီးရှုံးမှာဟောပါနော်အဲ့တော့သူကလည်းပြောပြီးတော့သွားသားနဲ့ပြောပြီးသူကပဲရှင်းရတာသက္ကာယုံတလဲလို့ဟာသေးတယ်ဒေါသလည်းပြည့်တယ်သက္ကာယုံဟောပါမယ်ဘုံမယ်လို့ဒီအာသီကံကြီးတာဓဘုံလည်းငငယ်ကအာသီကံကြီးတော့ပဲစီရစသိသိသိရတာပုံလေးနဲ့အနှဲပြီးပြီးရင်ပြအောင်လို့ပြအဲပုံလေးမှလည်းတော့ခြေတော့သိရအဝိုင်းလေးကကြံနေခဲ့တာအကုံမမနေကောင်းလားဆိုသုခရတာအဲ့တော့သီကံအရာကြီးတော့ဘုံကလည်းအမသီကံဝါဒနာသုံးတာအဲ့ဖြစ်တော့ကြံစည်ရှိတာ။အဖို့ကလေးတွေဘာလဲနာ။သူကြံတယ်မှာမကြံရင်သူမကြောက်ဘူး။တကလေးတွေကသူလေးတမလေးကမမြင်တဲ့ကအိတ်ကြတာ။အဲ့တော့သူနေကြတယ်ဆိုတော့လက်ထာအထာသူကပွာတာပေါ့။ဒီညာငယ်ရောက်လို့ဆိုဝေပွားနေတာ။ဒီနေ့မှအဲ့မှာကြံနာပွာတယ်။ဘောပန်သာဥပတ်တာ။ဘာတရားကျင့်လို့ရတာ။အော်နင်းတို့သာပြီးတော့ငါတရားပြတာလေ။ငါတရားကျင့်လို့ရပြီ။ကိုယ်ကန္တတာတနင်္ဂနွေသာသူတရားကိုစီးနေမှသူနဲ့သူစီးမှထိုက်တာပါဘုမထားရမှာပွားပွေပါဘုံနဲ့မကြဘူးဒါပွားတာပွေတာရဲ့ပစ္စည်းတွေကစကားမှမဖြစ်မြင်လိုက်တဲ့အခါမှာရပုံပေါ်တာသနာဥပါဒနာအတဲ့လေးတွေစီးကန်းတဲ့ဒီမှာတန်းစီတဲ့ပုံလေးပေါ်တာဘုကပွေပွားတဲ့ပုံနဲ့ပတ်ထက်တယ်ဒီနေ့လောင်းလာတော့ဘုမဒေါသနဲ့ပြောချင်အဲ့ဒါသွားနေတာမှာပေါ့ဒါအာဟုရတာဟောပေါ့နော်အဲ့ဒါဘာမပြောတော့ဘူးသူဘက်ကဥပ္ပန္နံပေါ့ဥပ္ပန္နံကပြည့်တဲ့ပုံစံချတာပေါ့နော်အဲ့ပေါ်တော့ဖြစ်ပါတယ်အဲ့ဒါတော့အပုံလေးကပွားတာပွားတဲ့အတိုင်းပဲပေါ့ယတနာဘာမှမရှိတော့ဘူးအဲ့ဒါအာဟုလာနေနော်ဟောသူတို့မှမသိတာပဲအေးအဲ့အလူတန်းနေပြီဆိုရင်တော့ကဲရှင်းရင်လည်းဘလောက်မှကြာဘူးတဏ္ဍာရီဝဲဆိုပြီးပါလားအဲ့ဒါလာကြရေးဆိုရှင်းလိုက်တာပြီးပါလားဒီပြန်ချုပ်နေပြန်တော့ပါ။အဲ့နာမှာကအများစိတ်တန်းတာလို့ပြောပြဘူး။ဘာနေနေပြီးတာပဲသိ။အဲ့တော့သူ့တို့ပြောင်းနေတာ။ဟုတ်ပါလား။ဒီနိုင်နေနေအမြဲတမ်းမကြေမနက်နဲ့ပစ္စည်းကမြန်သူကပြတ်တော့ပဲ။ဒါပြင်အောင်ဥမင်းလျှောက်တွင်းနေပုံမနေဘူးလား။အဲအဲ့ဒါကြောင့်ဒီပါဒီတန်တန်လိုက်။တကိုးကြရင်ဒီပါကြတာ။ဟုတ်ပါမလား။ကဲနေနော်။အဲ့တော့အောင်မြင်နေတဲ့မှတ်တာဖြစ်ရမှာအချိန်တိုင်းဝင်ဝင်ရဝင်ရ။ဖယားရှိချိန်တိုင်းကိုစိတ်တိုင်းရဖြစ်ရတာခုတော့မဟုတ်ဘူးချိန်လိုက်ရင်လွယ်လွယ်သွားတာနဲ့ချိန်လိုက်ရင်လွယ်တာနဲ့ကြမ်းမဲ့ပြန်မရတာဒါတွေများများအကြောင်းဟုတ်ပါလားအဲ့မှာသူ့တော့ကမပဲအခုဖြစ်တဲ့အကြောင်းရင်းကိုသိရတာနော်ကိုယ့်ရဲ့ပြပန်းတာပေါ့ဗေဒတာတွေသိတောင်းတယ်ပေါ့ဒီပုံစံဖြစ်ရမယ်သူ့ပုံစံနေတာဖြတ်တာအဲ့ပုံစံနဲ့မကြိုက်တဲ့မကြိုက်တဲ့တောင်းမနေဘူးလားအဲ့အဲ့ဒါအခုကအစားအမတ်နဲ့ဒါဝင်ရောဆရာပြာဒါတိတိဖြင့်တဲ့မိမိရဲ့ဉာဏ်လေးမှအောင်နော်ဘုလောကမဏိရှာမင်းပါဘာပဲရည်လည်းဘုလောကမဏိဒါရပြလားဘုလောကမဏိဒီလိုမြည်ထားလားမသိဘူးနော်ဒီနေ့ရတယ်တွေ့တယ်လောကမှာနေသိနေအောင်ဒီလိုကြီးပြတာလေးမိတာ။ဒီနေ့ထက်ထား။ဟမ်။ဟုတ်ကဲ့နော်။ဒီထဲမှာပဲရှိမယ်နော်။အများကြီးကပေါင်းနေတယ်မှာရှိတယ်။ဒါနဲ့ဘုံထိုင်ရှားကြည့်တာတွေ့တယ်။ဒါပြန်ရှားတယ်ထိုင်ကြည့်အောင်နော်။
ဘုမောဘုဖနှလုံးသွင်းတဲ့အပေါ်မှာဒီရွေးထဲမှာအဲ့ဒါအဲ့ဒီမှာပါလားဒါကဒီဘက်ထဲမှာပြန်လာတယ်အဲ့ဒါတောင်းတဲ့ထားလားလုံးဖောက်လာပါဘူးအဲ့ဘုံဘုံမဲ့အဆုံးဆုံးချက်မှာပေါ့ဘုံဘုံမဲ့ဘုံညာလေးဘုံညာလေးအဲ့ညာလေးအဲ့ဒီဘုံဘုံမဲ့ချက်မှာလက်လက်ဘုံချက်အောက်ပါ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 အဲ့အဲ့နေမဖန်တာအဲ့ရအဲ့မှာမပါဘူးကွာဥစ္စာအထိတ်ရှိတယ်ဒါအထိတ်ရှိဥစ္စာလည်းမရှိဘူးအဲ့မှာစစ်ပန်းပန်းဆိုင်အဟောင်းအကြပ်ပါမှာနော်။ဘာလို့လဲနော်။ဒီလိုပါပါလေးနော်။ပါလေး။အဲ့တိုင်းနော်ပါတယ်နော်ပါဘူးနော်။ဒီမှာလည်းတရားမြင်ကြရတာနော်ဟုတ်တယ်ဒီမှာလူလောကကြီးလူလောကကြီးထားတာဒီဟုတ်တယ်နော်ဘယ်နဲ့ကြမ်းမှာလဲအဲ့ဒါဒီဟုတ်တယ်နော်အဲ့ဒါဟုတ်တယ်ဒီဟုတ်တယ်ဟုတ်တယ်အဲ့ဒီကောနော်လူလောကမှာနေရင်စိတ်နဲ့ဟာလို့အသင်ပြေအောင်မိတ္တကိုပြေးကြည့်လဲပါအောင်လူလောကမှာနေရင်စိတ်နဲ့ဟာလို့အသင်ပြေအောင်မိတ္တကိုပြေးကြည့်တယ်အဲခုနပရိသတ်ဓမ္မတရားကပါတယ်ဥပဒ္ဒါပြောတာနော်ဒါကနေပြေးတောင်းနေခေါ်တယ်သူ90မှနေတန်းတမလို့ပဲတဲ့မှတ်တောင်းနော်တဲ့လူကလေးပါတယ်ငါးရောင်းနဲ့အမျိုးနဲ့တဲ့ပန်းနဲ့အမျိုးမိန်းကလေးတရားရွာလေးချာတနေပြကြတာဒီနေ့တက်ကြီးတဲ့တနေ့မှတဲ့ငားတယ်မှာအန္တမယ်ကကြော်ပြီးငားသွားရအောင်ငားမကုန်းမကုန်းနဲ့ညပေါင်းမကုန်းတော့အိမ်ပြမွင့်ပြန်မရတော့တကယ်ချင်းမှအိမ်ကထိတ်တာအန္တရာမွေးနေတာအိမ်လိုမရဘူးလေအဲ့ဒါငားပန်းလေးရေပြန်နှာခေါင်းနားထားဤတော်နာမအိပ်ကြော်တယ်လေတိတ္တပြန်အလူရအင်းလားသိစ္စာသာရကလူနေမှလူပုံသာငါပုံသာသူ့ပုံသာအင်းနဲ့ရှိတာ။နောက်သေတော်တာပန်းတာပါလား။ငလိုက်တဲ့ပုံသာချပြီးသူလက်တဲ့ပုံသာပန်းတာ။အဲ့ဒီပန်းတာရှိတာတော့သူ့ရဲ့အဲ့ဒီပုံသာပတ်သားနဲ့မတည်တဲ့မတည်ရန်တောင်းဟုတ်လားအဲ့ဒါကိုအခုကိုပြောတာနော်။အောင်ခန္ဓာစိတ်နဲ့အာယုနဲ့စင်မတည်လို့ရှိရင်အာကုဟုတ်ပါလား။အောင်မြတ်တိတ်တန်တာနော်လေးရဆွေရဆောင်မင်းသူ့ဘဝနေအောင်လည်းပြင်လို့မယ်ဗျာမလာလို့ရတော့မယ်မြင်ရအဲ့ဒီအခန်းထဲနဲ့မတည်လို့ရှိရင်တင်းလာကိုရှုံးအမောကအဲ့ဒါသူ့ဥပ္ပဒါတွေကိုဖယ်ပြေးလိုက်လို့ရှိတယ်ဘုရားဆရာအဲ့ဒါပြောတာသူ့ဥပ္ပဒါနေရာမှာတွေ့နေသေးတယ်ဗျာလို့ပြောတာအမောကအဲ့ဘုရားနဲ့အဲ့ဒါတွေ့နေတယ်နဲ့သူကအစဉ်ပြေးသွားရင်ပြီးပြီအဲ့ဒါတည့်ပြအကြောင်းမရှိတော့အမောကပြန်ပြောမယ်နော်။ဒီနေ့လည်းနေခဲ့တယ်နော်။ဒီဖြစ်တင်တဲ့ပုံစံဆိုတာ90မှာပေးတဲ့မှာကိန်းထားတော့ဒီအနက်မျိုးပဲတွေ့ရတာ။အမွေးနံကတကယ်အဲ့လိုရတဲ့အနက်နဲ့သူကဘလို့မှသူ့ကိုသိသားသွားတယ်။ကိုယ်ဥပ္ပန္နပြင်းတာကညီနဲ့နဲ့ပဲဒီပါပုံသားဟုတ်ပါလား။အရှင်နဲ့နေရမှာဒီပုံသား။အဲ့လိုပဲဒီကနေညာတော့ကျောင်းကထိုင်သွားတော့ကိုချက်တဲ့ပုံစံလေးတွေနေပဲဒီကဒါကဒါပဲတောင်းတာ။ဟုတ်ပါလား။အဲ့တော့လေးရစိတ်ချမ်းမကြဖြစ်တဲ့သူကြီးတိုင်းကအိမ်မှာကလေးကြီးလိုက်လည်းပဲကြာကြာဆက်ပြီးပူလာတာပဲ။အချင်းကြီးလည်းပဲအားမရကြပုံလာတယ်။အိမ်ကြီးပိုင်းတွေးလိုက်တဲ့အားရစရာရှိသေးလား။ဘယ်ဖြစ်ချင်တာများလား။မတည့်ပြန်။ရောက်တဲ့အတွင်းမှာပါပါ။ပူအောင်တွေးနေကြတာ။ဟုတ်ပါ့။သူ့အတွင်းကပြင်းနေပုံစံချတာနဲ့လက်ရှိတိုင်းတိုင်းနဲ့ကွာဟာတဲ့ပုံမနေဘူးလား။အဲ့အဲ့ဒါအခုကမှသိတယ်ဟုတ်ပါရဲ့အဲ့ဒါမတိသေးဘူးနဲ့သူကိုကြကြလိုက်တာဒါအတက်လေးကြီးသွားရောသာသမီကျွေးတာတွေလည်းညောသားတယ်အောင်ကြောက်သွားရောအင်းရသွားတာဟုတ်ပါရဲ့နဲ့လေနော်အမှန်တကယ်အတက်ကြီးတွေသွားတယ်ဖြစ်ရတယ်ဘုဘောကြီးရမှာနဲ့နဲ့လေနော်အဲ့ဒါမှသာအဲ့ဒါကျတော့ရည်အနေနဲ့ဒါပြန်ပြောပါဦးဘုသောအာမေ
ဥပ္ပန္နပဲထိုင်းတာဥပ္ပိနေပုံစံလေးဥပ္ပန္နလေးပဲပုံပေါ်လာကြတာနော်အာမြေပစ္စည်းတွေထားတဲ့ဒီလိုက်တယ်သူထိုင်းနေပုံစံလေးကတသက်ပေါ်လာအဲ့ဒါတွေမြင်ရင်းမြင်ပြန်လိုက်ဒီလိုကြည့်တဲ့အချိန်လေးပဲမေတ္တာနဲ့ပေါင်းပြီးဟောဒါသူသူတို့ထားလို့ပြနေလေဖတ်တာလောက်တာကျန်တဲ့တမုဒ္ဒအချက်လိုက်ပြီးပါတာအပေါ်တာအဲ့လိုကြီးရတယ်နော်အပေါ်တာနည်းနည်းပါတယ်နော်ပြီးရင်အဲ့ဒါဒီမှာအ
နော်အချိန်တိုင်းမှာဥပါဒဏ်ကိုမြောင်းကြည့်ရမယ်ပြန်သူပါဘူးအချိန်တိုင်းမှာဥပါဒဏ်ကိုမြောင်းကြည့်ရမယ်ပုံစံချတာများတာနော်ခိုင်မာတာကိုကြိုက်တဲ့ပုံစံကိုပါတာဖြစ်တယ်ကိုဥပါဒဏ်ခေါ်တယ်နော်အကြည့်လိုက်တယ်ဘလို့ကြည့်လိုက်ကြည့်လိုက်ဆိုတော့သမင်းစားတာကဥပါကုသီကံကိုဥပါဒါကတဲ့နဲ့မနဲ့ရဘူးအဲ့ဒါရင်လည်းပဲကမမီရောက်သတ်ပြီးကုသီကံနဲ့ပြီးတာသူစားတဲ့အခါကျတော့ပတ်သားကသူ့မမီလို့ရှိရင်ဒီထဲမှာအဲ့လိုကြီးပြီးတော့မုန်းသိပေါ်လာတယ်။ဟောအတိတ်ကနေလိုက်တာလို့သောသားနဲ့ပြေးလိုက်ရင်ကုသီရှုပ်သွားတယ်။ဟုတ်ပါဘူး။အဲ့ပြန်မလာဘူး။ဟုတ်ပါဗျာ။အဆုံးမိတ်မိဘတောင်မှပြန်ပြီးတက်ကြီးတဲ့အခါကျတော့ပြန်လာကြတယ်။ကိုယ့်အမေကိုယ့်ကြိုက်တဲ့ထားတော့ကိုမြင်ထားတာအဆင်မြင်သွားမိဘတက်ကြီးတော့အတော်တော်ဖြစ်လာတယ်။မိဘပြောတာဆိုတာနဲ့ကိုယ်ကလည်းအမှန်အမှန်ကြတော့မကြတဲ့အခါကျတော့ဒီမှာတင်းလာတယ်။ဒီနေ့ကမေတို့လို့ပုံလေဘယ်တော့ချမ်းသာပါလဲ။မေတို့ကလည်းပြောရတဲ့ဒေါသနဲ့ပြောကြတာအဲ့မှာရှုံးသွားတယ်။ဟုတ်ပါလား။အဲ့မှာတံမြန်နဲ့အစားကိုတွေ့ရတယ်။ဘာပြောပြောဒေါသနဲ့ပြောတဲ့အချိန်ပိုင်းလေးမှာကရှုံး။အဲ့တော့လက်ခံမှာသတိပါအသက်ကံဆိုရင်တော့ယူလို့မရတော့ဘူး။နေဆုံး5မိနစ်လောက်10မိနစ်လောက်10မိနစ်လောက်ပြောနိုင်တဲ့ဆိုရင်အစရနေမလားများလား။မများပါဘူး။ဒီကကြတော့တဲ့ဘုရားရှင်ကဒီကိန်းနဲ့ပြတယ်ဘုရားရှင်ကတမ်းများအစမတမ်းများလား။အဲ့ဒါမသိတော့အမေဘုရားတင်းကြီးတဲ့ကံဒီစားနဲ့မတည့်ပါဘူး၊ဒါနဲ့မတည့်ပါဘူးကိုသတ်တယ်မတည့်တာလေး။ညမမှတ်ထားတော့ဘုရားနဲ့သိတဲ့နေရာနဲ့ပြန်အောင်ခံ။အဲ့ဒီကြီးနေတာဒီတဲ့တိုင်းမတဲ့တာဒီတိုင်းဘုန်းလည်းလည်းကိုယ်တိုင်ခံစားမိတာနော်မတဲ့ပါဘူးဒီခါကျရင်သူရတောင်းစားမှုစားကြတာအဲ့စားလိုက်ပြီးတဲ့ခါကျတော့အရင်ကြီးကတို့ပြန်ပြီးအမေရတယ်ပဲနားမထောင်ဘူးနဲ့ဒေါသနဲ့ပါးပါအနန္တတို့ပြောမှပြောတော့ဒေါသကပြန်လာရပြမယ်နော်အဲ့အဲ့ဒါမျိုးကများလာချင်းနေမပေါ့ဘာပေါ့နော်ချိန်နဲ့ပြောင်းလာနာနားနဲ့နေရတာနော်ဩအတိတောင်ဖြစ်တာပဲလို့ဘုဒ္ဓနာပို့ချစ်ပြီးလာယူရတဲ့စီမေတ္တာတရားပို့ရတာအဲ့ဒီပဲပါတာနော်အဲ့ဒါပေါင်းလိုက်ဘူးအစမြန်စာပြန်တက်တယ်ဒီမှာတက်ကိုတက်တာအဲ့ပုံစံမကြတာဘူးအခုအကျိုက်နဲ့ပတယ်တိုင်းအမျိုးလည်းဤတာဖြစ်တဲ့စီမပါတော့ဘူးညလုံးကညလုံးဟိုဒီခေတ်စကားလေးတွေပေါင်းတော့ပေါင်းတာနော်ဟိုကြည့်တဲ့ခါမှာတဲ့ပုံစံမကြလို့ကြည့်တဲ့အခါပူရှိုးရှိုးတယ်လို့ခေါ်တယ်။ကလေးကသဘောချတယ်ညလုံးကပူရှိုးရှိုးတယ်ဆိုတော့ညလုံးကအချိန်ကြီးမကောင်းတော့ဘူး။အဲ့ဤတွေများလာဆိုလောင်နေအချိန်နဲ့ပြောက်ပြီတော့အခုရှုံးတာပေါ့တံမြန်လဲထောင်တော့ဒီနေ့ဒီပါကြတာ။ပါရမရှိတော့ဘူး။ဟုတ်ပေါ့လား။ဒါလည်းအဲ့တော့အဲ့အချိန်ကြီးဒီသာအဲ့ပြန်မှန်းလို့ခေါ်တယ်။ဒါလည်းနော်။ပြန်မှန်းတဲ့အားများရင်ညသလားတဲ့ဒီမှာတက်တယ်ညသလား။ဟုတ်တူလေးတယောက်ဒီကနေတန်ဆယ်ပါတယ်မှာပါနော်တန်ဆယ်ပါသူပြောနော်ဝိအံဖြစ်တွင်ရောင်းဝင်ရှုံးကြီးတော်ရင်ဟိနာလူနာဘုဒ္ဓလူကြဖောက်ပြန်မင်းတန်ဖြစ်ခန်းတန်တန်သူဆွေဒီဝေတာချင်းတခင်ပြီးခေအေးပြီးလာဒုက္ခလာပြီးသူပါဒိဋ္ဌပြေကြုံရ၍တေကမေယသဘာဝေတိဤတန်ဆေပါအပြည့်အညာပူညာမူတဲ့တာနာမာတိဟုတ်နော်ဒီဖုံးသူရိညာသိအံတည်လို့ဒါကိုရိပုလို့နော်ဆရာတော်ကြီးညာဘုံသိပြီးမူတယ်ဥမာပြီးတဲ့အခါဇာလန်းလေးပြီးရင်တဲ့ခိုင်မာတဲ့တက်တည်ခိုင်တဲ့ဇာလန်းဥမာပြီးတဲ့အင်းကြီးလေးပြောရင်မှတ်တတ်သူကဘာအရှာမြတ်နော်အဲ့ဒါအမျိုးရေးကဘုံအကိုရဲ့သားတူလေးအဲ့အမျိုးရေးကမိဦးခေါ်တာဘုံလည်းပေါ်ကြည့်ရတယ်ခင်ဗျာအ
တဲ့50တဲ့နဲ့မှာဝင်သွားတာအိနာတဲ့နဲ့တွေးရင်တတ်တာအောက်ဆင်းတော့နှာခေါင်းကပဒါကတွေးရင်ရှမ်းတွေးရင်အန်တော့တာဘုံကြီးအန်တာတော့ကျင်းသွားတယ်အဲဒီဘက်ကြီးလိုက်တော့ငါတဲ့နဲ့ကျင်းသွားအတွေးတဘုံကြီးနဲ့အမှုကြီးနဲ့ကျင်းသွားအဲ့တော့ဘုံမဲ့တော့ဒီတုန်းကသူဆင်းလို့တော့တုတ်ပြီးတော့အဲ့တော့ချမ်းသာပါလေအဲကာတုံးကြီးနဲ့ဆိုင်နေတဲ့အတ်သွားတဲ့ကလေးလေးရန်သွင်းနေတုံးချမ်းသာအဲ့တော့ပဲဘွားဘုန်းတော်မတိအောင်မမိုးနေပေးတာများတော့ရပြည့်နေမှပြန်လာအပေါင်းတဲ့မှာဆယ်လမ်းမအောင်ခင်မှာပြရာတောက်တယ်မှာဒီတော့ကြာတော့ပြက်ပြက်သွားအနောက်ဘွားနဲ့အပြင်လေးမိပြီးတော့အမေကသူကမဆက်တတ်ဘူးနော်ဥပ္ပါလားသူတုံးနေရတယ်မတုံးရသိကွင်းလောကနဲ့အကြီးပေါ်လာတာအထေလောကနဲ့မသွားလာတာကျင်းလို့မရဘူးဆင်းရဲသွားတော့အာဒွါသာဖြစ်ပြီလောကိတ်ပတိနဲ့အပူလောင်လာပြဘူးနော်ဥပ္ပန္နကြောင့်နေရာရာမတင်နဲ့နေတာဆိုတော့မတင်တတ်ကြအမေကြီးသွားပို့ဟောတာလည်းအမေကြောင့်အမေတို့မကြောင့်အမေရိုက်မဲ့တဲ့တတ်မဲ့ဘူးမိမလို့တက်ပြစ်ချင်တာနဲ့ဒွါသာအိတ်များအကြေယူလို့မရတော့ဘူး။အမြန်လိုက်ထက်နေတာနော်။တရားမှတ်ပြီးတဲ့လေလာတဲ့တက်ကိုဖုံတဲ့ပဲကြီးတဲ့ပဲပြန်လာမလဲ။ညံ့ပြင်ညံ့ပြင်လေရပြင်းပြင်းတော့မလဲ။ပြီးခင်မြတ်တာကြီးမားအာကြီးနဲ့ပဲသွားတာသူကုန်ပြချ။တတိယညံ့ဒီမှာလောင်းတော့တာ။အဲဆိုသေးရဒီမှာအဲ့ကလေးကစီပိုင်းနဲ့ပတ်သက်တော့ရှုံးတာဘာလို့လို့ရှုံးမြေဝဲတဲ့အိမ်ခံရကိုတောင်းဝင်နေသူဒေသမဲ့ကျန်ရင်သူကအောင်းစင်းနဲ့ရောင်းပြီ။ကျမမဲ့ကျန်သေးရတဲ့အစားငါးသောတက်သွားဝဲနေတော့ကားပါပြုတ်။ဘာလို့လဲဘုံကပင်ခံရတဲ့ခဏခဏသုတိမအောင်ဖွဲရမှာဖြစ်တာ။ဒါဆိုအဲ့ဒီပဲအပ်နေတာ။မှုတွေကုန်ပြီလေကိုရည်ပြီလို့ပြောတာနော်။တန်ဆယ်ပါးထဲမှာပြင်းတဲ့အန်နေဒီပါနေရှုံးနေဒီပြတ်တော့အင်္ဂါလဲကျွေးရင်သွားဘူးလေအလူပဲလဲပေါ်ဘူးလေယူလဲယူဘူးလေကျွန်တော်ပြင်ပြနေတယ်။ဒါအမှုကင်းနေပြရနေတယ်။သူကလည်းပြင်းနေတယ်ပြီးလေစီးပါလဲကုန်တာတော်များခံပါ။အသမိသေးရတာလည်းအနာကန္နာကိုမီးလောင်တာပါပဲ။သမိခင်မေတ္တာဆိုတာပြည့်တဲ့အေးတဲ့။ဒီနုဒ္ဓရာကမေတ္တာကြောင့်ဖြူသွားတဲ့ကြွေးပါပဲ။အဲ့ဒါတောက်တာဆိုတော့မေတ္တာတန်ချီထားတဲ့ခန္ဓာအင်း။အဲ့ဒါမိခင်ကဆိုတော့သွားတဲ့သူပဲဒီအနာတာပါတယ်။အဲဒီမှာရှိတော့ဘုောက်ခဲကအံပုံကပြရမယ်ဘုရားရှင်။အဲ့မှာဘုရားဘုရားကိုယုံလဲရတာဟောတကယ်ပါလား။နည်းနည်းပါလား။အဲဒါသုံးသက်ခြင်းအပြင်ဆိုရင်သုံးသက်ပြန်ကြတော့မှာနော်။အခါတည်းရမှာခုနကလေးပဲသုံးသက်။ရှင်းပိုင်းတော့ကဩဃာဇတော့အသိပ္ပတိတာ။အပိုင်းမှာဖြစ်သွားတာနော်။အဲ့တော့အထုဆိုရင်ဒီရတော့ဒီဒီပြီးသွားကြတယ်မိဘနဲ့ဘယုံမင်းနဲ့ပေါ်ကြရှင်ကြအဲတောင်းကျင်းနေကြတယ်စီဝါဖြစ်တဲ့ပုဂ္ဂိုလ်ဒီပုံကြီးရှိတယ်လေအဲအောင်မင်းတို့မေးတာဘုရားကျူဟာမှုတွေလေးတောင်ဘုရားလာနေတယ်ဘုံဖေဟာတာကျက်တိုင်ကောင်းမလားလို့လာနေတယ်ဘုံညို့လာနေတော့ဘုလိုနဲ့သားကဘုရင်တာပြင်းစိတ်တာခီမပေါက်ဘူးလေကျက်တတ်တဲ့အခါခီငါသိငါရပေါက်ပါလေအကျက်တယ်ပေါ်တဲ့တဲ့နာအာမတ္တာအတိတ်ကံလာရအများကတတ်တယ်အချိန်တိုင်းပေါ့အဲ့တော့အတိတ်ကံပြည့်စုံတာရှိတယ်ကလို့ဘုရားကတရားနာပြုံးတယ်လို့တကယ်ဟင်ရယောက်ကအမြဲတမ်းဓာတ်တတ်တော်နာမည်တဲ့ကလေးယောက်ကအကုသနာပြီးတော့ကျွဲသွားနေကြတော့တော့လည်းမသဆုံးတာတဲ့ဘာလို့ဆုံးလဲဆိုတော့ဣတိတပအကြံပြုရအခါမင်းလို့ရတယ်သူသွားလာတကယ်အအောင်ဆိုတော့သူသွားကြလာတိုင်းမနေတဲ့မှာတဲ့ကုသိုလ်သမားကလုံးဝပြီးပြာလုံးဝပြီးတော့အောက်ကသမားကပြေလို့ပေါက်လာနေတဲ့ဖြစ်တာကကုသိုလ်သမားနားမနေနိုင်တော့ဘူးမကောင်းတာဒုက္ခကြောင့်ရတာလားမသိဘူးဖြစ်နေတယ်ဟာအဲ့ဒီနေ့ပြန်ရတဲ့ကြီးကိုကျွန်တော်ဖြေရတယ်ဒီပြရတယ်ဖြေနိုင်မှဖြေပါဗျာအဲ့တော့ကောင်းတာကိုလုပ်တယ်အဲ့တော့တကယ်တည်းဟာမကောင်းတာကိုလုပ်တယ်ဒီနေ့ထဲမှာသူကပြောလို့ပေါ့ရကျွန်တော်ကလုံးဝကြားတယ်ညာလောကမှာကုသိုလ်အကုသိုလ်မရှိတော့ဘူးလားလို့ပြောတယ်ဒီနေ့ရကြည့်လိုက်တာအဲ့လိုက်နေနေတာ
เองอ่ะเนี่ยแต่แต่เด็ดๆเนี่ยจ้าจ้าเปิดไม่ตียากแต่เมียคนนี้ก็เต็มอยู่หลายคนที่เศร้าๆเต็มซีดีทีเดียวอีหลานเศร้าๆไอ้อาญาเอ๋ยเลยอ่ะแทนท่าไว้หน่อยก่อนเอาตัวมึงลงไม่ยากหลังเต็มไปเลยแต่เราต้องไม่ทิ้งพี่เนี่ยทำอะไรก็ทิ้งแล้วทิ้งแล้วบอกว่าตั้งแต่มาแล้วพี่บ้าอยู่เป็นชั้นแล้วตุ๊กยาแล้วตัวเราเนี่ยเมียก็คือเด็กเล็กจ้าอีมังเมียก็ไปยังชั้นแล้วแต่มาลูกเมียนั้นปูร้องเมียเซนซูเมียตอบเฮียท่านเด็กมาเก้าหน้าตรงตรงนี้ว่าปูไรอ่ะต้องงานทาร์กอีไรผมต้องไม่ยากแต่เราต้องไม่ทิ้งพี่เนี่ยทำอะไรก็ต้องต่อยานเนี่ยต้องทำมาแล้วပါပါနဲ့လည်းနော်အဲ့တော့သဝဇာပြဟာပန်တဲ့ပုဂ္ဂိုလ်ချမ်းသာတာဘူးတဲ့ဘုရားသာသနာမှာနာမည်အစမ်းပေးထားတယ်အဟောင်းသာရီလို့ပြောတယ်လို့ပြောမလဲအဟောင်းသာရီအဲပုံပိုင်းတောက်တူနေပြီအောင်းနဲ့သာတာနော်အဲ့ဒါမှဘုန်းတို့လူရဟတဲ့လက်ပြလာတာများသူသိရတယ်လက်ပြကကုသိုလ်အရှင်ခွဲအားကြောင့်နော်လက်ပြကစိတ်ကံလာလာแต่ขยันเนี่ยน่ะไปมันยังตอกตาเซนเน่ผิดตาเนาะแล้วปโยบ้านเนี่ยน่ะเนี่ยอ้าတော့ปโยหาป้าตัวอัศวินน่ะกုံแลกုံตัวน่ะป้านี่อยู่ตัวได้ไปมันยังไม่มาแล้วมันก็เลยไปแก้ให้ช่วยกันมาไอ้นี่ไว้ไม่ได้ไปจ้ะอเมียซ้องหมดไอ้จ้ะญูลูกหมดแล้วเนาะแต่ตู้ตัวนี้ที่ยันลาบ้านแล้วไอ้ต้นจ้ะแต่จีนน่ะติดๆเพียงเนี่ยตันนี่นี้ได้ค่ะကုန်လဲပေါ်ရောအင်္ဂါစုံနဲ့လာလေအပြာလာရင်အင်္ဂါစုံနဲ့တူတာတမီနဲ့ကြည့်လိုက်တော့အင်္ဂါမစုံလားလာလဲမလာလားနားပါလားမျိုးမျိုးစီလာကြတာနော်အဲ့ဒါကုသိုလ်ဘုရားကြီးပါလာဖဲအားကရန်သူပို့တယ်လို့ပါလာအငငယ်တော့မဖြစ်ချင်တာဘူးဖြစ်တာပဲအဲ့ဒါဆရာမရှိတော့ကုသိုလ်မတင်ရတော့အေးနော်နောက်ပြန်ပါကြတာမင်းအတွေ့အတာပါရင်အကုသထဲတာပေါ့ရုပ်ချင်းကြီးနဲ့ဒိဋ္ဌိဆိုနဲ့အပြောပါညာနော်အားနေနိုင်တာဒါတရားမှာ30လောက်ရောရင်တော့ပါတဲ့ဉာဏ်တော့90ကျန်နေတာအဲ့မှာအဟံသာမျက်စိသိရင်ခေါ်တာပဲဒီဟာတော့ရဲတော့ဒီဟာလျှောက်တော့မစင်းသေးဘူးဘုရားမင်းကြီးကိုလည်းညာသေးတယ်ဥပမသံညာသေးတယ်ဒီဟာလျှောက်လို့ညာသေးပြင်းတာတွေ့အကုန်သိပြီ90ကျန်နေတော့ဒီဘက်တုံးကြီးအဲ့ဒါကငါတို့လည်းထင်တာအဲ့မှာပါဘူးဟောပါလားအထိုက်ပဲလည်းဟုတ်မယ်မနေ့သောသောထအဆွန်မရင်ရင်းနဲ့မကြဘူးငါမသိလားပဲကဲနှစ်ဒီမပိပဒန်းကုလမဘွားအမြလည်းမွေးဒီလည်းနေညလည်းညဗျာမရာနေပြီးတော့ဆက်မဲ့လည်းဟုတ်မယ်တရားမှာ40ရောက်ရင်တော့ဘယ်လောက်ကျန်လဲ60ကျန်နေတယ်ဒီဘက်တုံးပဲအဟောင်းသာလက်မထောက်ဘူးဟောပါလားဟုတ်ကဲ့သင်မကြီးနဲ့နော်ကုသိုလ်ဆွေးအားလေးတော့ဖြစ်တာအနောက်တွင်းနဲ့90ဖြစ်သွားပြီဒီမသွားဘူးလားအဲ့အဲ့ကြတော့ဝိညာဉ်သိဉာဏ်သက်တာသိဉာဏ်အကြောင်းလုံးနဲ့ပုံပုံမှာမပေါ်တော့လက်ပြလာကြားဝင်ပြန်မှန်းလာအထပ်ပြန်လာများလာဟုတ်ပါပါလားဤတဲ့ဘုံဒီကြောင့်ဒီအကုသိုလ်များတာအသိဉာဏ်ဝင်နေပဲသူ့မှာကြံလဲသိဉာဏ်ထားပေါ့ဒီမကောင်းဖြစ်ပုံသားများသတ်ကမတင်ဘူးသုံးရကျမ်းမှာပေါ်တာကအဲ90 90ဆိုရင်ရှားပေါ်တာပြန်မှန်းလာရမတင်ဖြစ်တာအဲ့မှာဆရာရှားပါတဲ့ရေရေရချင်းနဲ့လည်းမလို့ဗာဒမဆင်ပြန်မလို့နော်ဌာနရေအီလာရေဟောက်အေးတယ်ဌာနကဖက်တတ်ရင်ပျော်သွားသောက်လျှောက်ပြီးတော့ပိဋိပြန်ရှားစားတာလေအီလာတဲ့ဌာနရတာပျော်တယ်ပိဋိစားပြီးတော့ပြန်စီဒီမှာပြောတယ်။အောင်မြင်တာဝန်တာအတားစားမှန်နော်။ဘာဝနာလဲအဲ့ဒါကအဲ့ဒါကောင်းကောင်းလေးမိတ္တန်နဲ့တွေ့ဖို့ဝန်တာရ။ဘုရားကလည်းပွားတာအဲ့ဒါ။အဲကောင်းတဲ့ဝင်လေးပွားပြီးတာကအိုပိတိဖြစ်တာ။အဲ့အားလေးကုသိုလ်အားလေးသူများလာပွားရများလာ။သူကတန်တက်တာလေးဟုတ်ပါလား။အဲမသိလို့ဆက်မိတ်ပါအောင်မယ်ချင်း။အကုသိုလ်က60ဖြစ်သွားရင်ဘုရားဘယ်လောက်ကြံသေးလဲ။အဲ့ဒါအကြွေးတည်ပြီးတော့မှာအထာမတိကြွေးနေတည်ပါလိမ့်မယ်နော်ဟုတ်ပါမလားဒီနေမှာဘုန်းတော်လို့ရပါသုံးမျိုးလေးပဲတော့ဒါနရေသီလရေအာဟာရ
အခြားရတရားချင်းတရားတို့လားမဟုတ်ပါဘူးဗျာသူနဲ့ကတည်းကဆိုင်လားမှန်ပါဘူးမှန်တာဘုရားလောင်းတော်ကြီးတန်နေပြီးတဲ့အချိန်မှာဘင်းတို့လုပ်တယ်သူနဲ့ကတည်းကကုန်လာတဲ့ဗျာတော့သူနဲ့ကတည်းကအံ့ရှင်ကြောင့်သာမဟုတ်ဘူးတဲ့အံ့ရှင်ကြောင့်သာသူနဲ့ကပြောရတယ်လည်းမှန်လားအကျိုးကြတော့တော်တော်ယူတာတာဒီဘုံကြောင့်သူနဲ့ကဖိုင်ဖိုင်ဖိုင်နေတယ်အဲ့ကလေးအပေါင်းနဲ့မှတော့လူလို့ဖြစ်တာဖြစ်တာပဲ။မဆိုင်ဘူးနော်။ကျန်သူလိုက်ကြည့်ကြနော်။ဒုနဲ့ခါရှာ။ဒုနဲ့ခါရှာ။အန်ရှင်ကြောင်းတာမဟုတ်ပါ။အန်ရှင်ကြောင်းတာမဟုတ်ပါ။အန်ရှင်ကြောင်းတာ။အန်ရှင်ကြောင်းတာ။ဒုနဲ့ခါကြောင်းပါသည်။ဒုနဲ့ခါကြောင်းပါသည်။ဆိုကြပါဦး။ဒုနဲ့ခါရှာ။အန်ရှင်ကြောင်းတာမဟုတ်ပါ။အန်ရှင်ကြောင်းတာ။ဒုနဲ့ခါကြောင်းပါသည်။အဒါနောတို့ကမှာဒါနရေဒါနရေဘာဝနာရေမေတ္တာအေးတတ်ပဲနော်အခင်ရက်ချင်းလေးလုပ်ပါတဲ့ရက်ချင်းနော်ရက်ချင်းကအကြီးတို့ရတာနော်ရက်တရားလားအနာရုပ်ကိုဆက်ရတယ်အဆက်ပါများလာလို့ရှိရင်ဘာဆွေရတတ်တည်တယ်အပြီးကြီးတာပဲဘုရားကလေးတွေဒီကုနာတသိတိတ်ခံနိုင်တယ်အဲ့ဒီကုနာတထားပိုင်းလိုက်ရွာတယ်လို့ပြောရတယ်နော်ဘုရားကတော့ဒီကိစ္စကိုလို့သိရင်ဒီသာပြောင်းတာဘုရားများပါဘူးနော်အဲ့ဒီနေ့ထောင်ပြန်ဆဲဆိုတတအဲ့ဒီအရုအသိအဲ့တသိကံလာမယုခင်ပေါ်လာမကြည့်ရဘူးများအရင်လည်းမပြောရဘူးစိတ်အပြေးထားတာနော်အနေစောစောထားရတယ်သမိုင်းညကန်းနမတနာတက်တည်ပြီးအထံကုံတော်ဒီပွားအသက်ကြရည်ပူဇော်အမြတ်ညလည်းဒီလိုပဲအသိဉာဏ်ကြီးပန်းကနမတနာကံတဲ့ဒီပြင်နော်ဟာပဒံကဘွားပြီးအမြဝင်လို့ရတာနော်ဒီလိုလိုပေါ့အဲ့ဒါမှန်မှန်လို့ကွာဒီနေ့ကိုလည်းပြတ်ဖတ်ပြီးပါနော်အဲ့ဒီအရပြီးလို့ရှိရင်ဘုရားရဲ့သာပြောတယ်တကယ်ပြီးလို့နေရာကြီးပေါ့ပြောတာပြောဘူးလေကြောက်ခဲနေတာဗျာတဲ့ဒီမကောင်းတော့စိတ်ကိုယ်နဲ့မေ3သိန်းတော့တွေးပြန်သွားအတိတရားသာပြောလူကြီးမင်းလေးဆိုတာသိတယ်အဲ့ဒီအရပြီးသွားဒီတော့ပြည်ပြည်ဖြစ်တာအောင်ပါအဲမလန်းမကန်းမှာအိမ်ကနေတဲ့ကိုရီးယားနိုင်ငံသားတွေအဲသူ့ကိုလာပြေးပြီးတော့ပြန်တော့မယ်သူသုဆိုင်ပြီးတော့အဘောက်ချစ်လို့ပါဆိုဒေါ်လာ900ပေးပါတယ်အာဗျာမြို့တော်ကနေပြီးတော့ရွေးတယ်ပြည်ရွေးကြည့်တယ်ပြည်နဲ့တိန်းတော်ပူနေတယ်ဗျာအဲဒါမှဖြစ်တာအဲ့ဒီပဲအားပါဟုတ်ပါလားဘုလို့မှကိုရမှာနော်ဒါရီကအဲ့မှတူပြောတာအများကြီးပါလေဒီငင်ငညာကြီးရေပုံနဲ့နဲ့ပုံသက်ကြတယ်။ဟိုတကယ်ရပါတယ်တိဋ္ဌာအောင်တကယ်ဖြစ်တာအမှန်မှန်လို့ယုံကြတယ်နော်။အဲ့ဒီအများကြီးတာထားလိုက်နော်။အဲ့တော့ဒါနရေသီလရေဘာဝနာရေအေးဒါဖြည့်ပါ။ဘာသာမပြောင်းဘူးသာနော်။အချိန်တိုင်းမှာပုပ္ပန္နံကိုပြောင်းပြရ။ချိန်တိုင်းမှာပုပ္ပန္နံကိုပြောင်းပြီးတော့ဓမ္မထိမ့်နိုင်တာနော်။နားလိုက်ပြီလား။ဟုတ်နော်။အစမဲလို့တရားမှာအာကုခုနှစ်ဆယ်ဆိုရင်ကုသဘလောက်ကျန်တော့လဲ50ဆယ်ကျန်ပါအမှုခင်းနေမှာပေါ်တတ်တယ်လို့မှတ်ထားနော်အဲ70ဆယ်ဆိုရင်ဘလောက်ကျန်လဲ70ဆယ်ကျန်တာထောက်မှတ်ရတယ်အပြုံလေးတရားအမေပြီးအရန်ဩရာကျန်တော့ချမ်းသာတယ်ပြီးပါနေကျင်အဲ့တော့ပြိဿတကယ်ညံ့လာတော့အထာအာကုလို့ကျုပ်ပြတဲ့သာပြိညာသာအားလည်းပါတော့ဘောပန်းနဲ့အိတ်ပြတယ်မကောင်းတာကြိုက်တယ်။အဲ့အဲ့ဗျာလည်းသိကူကမဟုတ်တာကိုပဲကြိုက်တယ်။ဘုရားလုပ်တယ်။အဲ့ဗျာများတော့ခဲထူးကြတာလား။အဲ့ဗျာများတော့ခဲထူးကြတာ။လောကလုံးရှင်လည်းမတအဲ့ဗျာများလို့မှတ်တာ။အဲ့မှာသာကူတော့ဒီမှာကြက်ကလည်းစောက်ပြီးသူ့မြင်တော့မှသူနဲ့မိလေးမိလေးကြီးရောစံပြကထောင်ထောင်လာကြတာ။ပိတ္တဘုရားမနိုင်အကူရီဘုရားကနည်းနည်းကလားဒါရန်လုံးပြည့်ပြင်တော့ပုံပုံလေးရအသက်တည်ပြကျွန်တော်သိရနေပါလားနည်းလိုက်နော်အဲ့ဒါအလုံးစုံလုံးနဲ့မှပြည့်တတ်တယ်ဟာအရှင်းရှင်းနော်သိရင်ပြောင်းမလို့နော်နည်းလိုက်နော်အကူဖြစ်အောင်မွားရအောင်ကိုယ်ကတကယ်ဖြစ်တဲ့ပုံကနှလုံးပူအောင်သွားတာဖြစ်အောင်မတွေးရဟုတ်ပါလားနည်းလိုက်နော်ကုပ္ပန္နမြင်တော့ဟာသွားတာထိနေမှာမလားအဲ့ကုပ္ပိနေပုံစံနဲ့ဖြစ်နေတာနဲ့ထက်တယ်အဲ့ဒါပြည်နေပုံစံကိုဖယ်လိုက်လို့ရှိရင်ရှင်းရှင်းလေးဟောပါလားနေရာတိုင်းမှာအချိန်တိုင်းမှာဥပ္ပဒါကိုမြင်အောင်ဤသွားတာဖိနေတယ်နည်းလေးနော်အ
အဲ့ဒါအကမလာဘူးဒီကပေါ်တော့လုံးဝပြန်လာရမှာနော်ဒီကဘုရားရဲ့ကျေးဇူးများတော့ပါနည်းနည်းနော်တဲ့ကြည့်ပြီးမှမှန်တော့ဥရအများဆုံးတော့ဒါကြီးညံ့မှာမှန်ပါတယ်အဲ့မှားတွေ့ရင်မှနားလည်မော်သူများအတွက်အကကိုလည်းရင်းလာတာဖြစ်တာပုဒနာကိုချစ်ရဒီကမှားလို့ရှိပြီးပြီးကိုချစ်ရနည်းနည်းနော်ဒီလိုကဘယ်သူရင်အမေကဘလောက်ပဲအဖြူမဲလို့ပြောပြောလိုက်နေလိုက်တာလို့စကားနဲ့တော့မဆိုင်ဘူးကျေးဇူးများလို့ဆိုယခုတော့ဖြစ်အားမပြုံးဘူးလို့ပြောပြတာလို့သွားတယ်နော်ယောသမုဒ္ဒချစ်ကြအဲကြောတဲ့အခါမှာတော့သရတမင်းသားနဲ့ခါထားအဲ့မင်းသားကအဖေကိုကိုယ်နဲ့မတတ်ဘူးမတော်ဘူးထောင်ချထားပါတခါအကြိုက်တက်ထက်လိုက်ပါဆိုတိတိကျကျဘာမှမကောင်းနော်လူတွေမကောင်းနောက်ဆုံးမှာတခါဈဉံချောက်တော့သောတာပန်ဆိုတရားခံလူကိုသံဃာဈဉံချောက်တော့သူကဇီဝကိုထာဝရစားတယ်ဆိုပြတ်တည်တာနေ့တိုင်းဆိုအစအပြန်မြုပ်လို့ပြအများကြီးပဲဝိသိငရဲ့မှာတဲ့ကဘာနဲ့အများခံရမှာအဲ့လိုဆိုမရဘူးအဖျားနဲ့တွေးတော့ရတဲ့ကြရတဲ့မှာတွေးလိမ့်မယ်နော်ကိုရတယ်နော်အဲ့မှာဝိလူရင်ကြောက်တော့အပန်းတော့အဖျားနဲ့တွေးတဲ့ခံကြတော့အဖေရတယ်မတဲ့ဟောတရားဥည်ပါလို့ပြတာနော်ဒီလိုအဲ့မှာဘုရားနာကြီးကဘုရားအဲ့လိုဖြစ်တာနောက်တဘောလဲပေါ့တော့မှာအဖေဒီမန်းတဲ့ကံတဲ့ဘုရားနာမှာတောင်းပန်တော့ဘုံပေါင်းခုနဲ့ဘုရားတန်မြအစအများလားနော်အများကြီးတက်သွားတယ်အဲ့ဒီတောင်းပါလေနောက်ကုသမနာနာပြုပြီးတော့နောက်ဆုံးပဲပမတ်တန်ကသူပြင်သွားတာဘုရားတန်ကလည်းသင်နေခုလေးရှိတယ်နော်အဲ့ကြတော့သွားတယ်ပြီးတော့မသွားကြတယ်နော်ကိုရတယ်ပြိတော့ပြိနေတာမျိုးကြည်လာလာမှတမ်းပါနော်ဒီလိုဒီဒီတော့တန်တဲ့ကြီးကျမ်းမယ်ဆိုတဲ့သွားလို့ရပါတယ်တော့ဝိသွားတယ်အဲဒီတဲ့ခါကျတော့ပေါ့တယ်ကြီးတော့ဘုံကြီးရဲ့မှာနှစ်ချောင်းဆောင်ပဲကျန်တော့အဲပြန်တဲ့လိုင်းရယ်လေခုနကတွေ့ရရအနာကတောက်တာလားအတွေ့အားလုံးဒီကိုရအနာကကျူးစီဖြစ်ပါတော့မှတ်တာနော်ပြည့်စုံတာဘုရားဖြစ်လိမ့်မယ်တဲ့ဘုရားကအသက်လို့ဖြစ်တဲ့ကံအာမေနာမေနဝိသိတာကိုပွဲပေးကြရတယ်။အဲတောင်းမှန်ပြောတာမရှုံးဘူးကြည့်ရတယ်။ဟဲ့လေမလား။အဲတော့ဒီကံမှာငါးမျိုးသိထားရမယ်နော်။ကုသနာမကဒီထဲမှာမပါပါဘူး။ဖះကိုဒီသွေးရင်းကြောင့်ပြုတဲ့ပုဂ္ဂိုလ်ပါလား။မပါပါဘူး။ယဟန္တာတမ်းမိတဲ့ပုဂ္ဂိုလ်မပါပါဘူး။အမေတမ်းမိတဲ့ပုဂ္ဂိုလ်မပါပါဘူး။အဖေတမ်းမိတဲ့ပုဂ္ဂိုလ်မပါပါဘူး။ငါးကသိခွဲတဲ့ပုဂ္ဂိုလ်ဒီငါရောက်တာတော့ဤပြန်အနည်းငယ်သတ္တနနာတော့ဆိုအမြတ်ကိုငဲတက်တန်းတော့ရောက်ပြီဒီဘာလက်ပြမရရှာဟုတ်ပါ့မလားအကျန်တဲ့ပုဂ္ဂိုလ်ရတော့ဖြစ်ဖြစ်ကြီးပါတယ်လက်ကိုရနိုင်တယ်သူသတ်တာနော်အဲကြတော့ကြနော်ပြီးလေးထုံးလိုက်ပါကျန်နေတယ်မနက်ဘယ်ကြီးစီဘယ်လိုလုပ်လဲအရရရရမိကြီးရရဟောဟောမှာပြန်လာတယ်ဝိုင်းဖုန်းကြီးပတ်ပတ်လYeah.
ွားပြန်သွားလဲဦးဒီကဲဆွေဆွေညာသွားလဲသွားလဲပေါင်းသွားတယ်ဆက်တယ်ပေါင်းသွားတယ်လက်ကြလိုက်လက်ကြပြည့်လက်ကြလိုက်ပါThank you.